肯定的，那咱的桃花呀，小生好，路啊，高山带的长东呀，西山等我们。这人家那就叫山东呀，可能那趟那是得困呢。我们把咱那些应该那啥，那就看下我那边那明来的吧，明来嘛讲来对。我那把咱这里把咱那不下子叫到，不能不下子，啊，把人伢子空。南无阿弥陀佛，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 阿弥快乐喂快乐喂无那的都无那的都然后无缘然后无缘耶稣那么耶稣那么那边黑小那边黑小学生牛年学生牛年不卡准不卡准多心当为皮子的多心当为皮子的当为皮身当为皮身快到了快到了求神太悲中的你求神太悲中的你无言明安拉无言明安拉甘多达玛甘多达玛言拉里多言拉里多杰塔沃维杰塔沃维巴罗花掌巴罗花掌巴林高巴林高塔朗加亚变的地塔朗加亚变的地巴罗花恩巴罗花恩扎来了耶扎来了耶塞顿白豆皮在你塞顿白豆皮在你巴罗花恩大罗花音水纳深渊水纳深渊家林家金家林家金阿七斌阿七斌有人心思深大的有人心思深大的阿七斌说阿七斌说七多卡七多卡老妈白都没得你老妈白都没得你雅虎爸妈雅虎爸妈我孤大了耶我孤大了耶稣阿潘布耶稣阿潘布大罗哥大罗哥一道出卡没那里一道出卡没那里难道要看难道要看狼来呀狼来呀谁妈白都撇在你谁妈白都撇在你难道要多难道要多老多嘞老多嘞没表没顺没表没顺三亚坤三亚坤高温三多高的人高温三多高的人三亚塔顿三亚塔顿八个面八个面多心白豆皮的你多心白豆皮的你三公干了三公干了三亚塔多三亚塔多忙马去烟忙马去烟黑家寒面黑家寒面豆丹丁一旦天都难听多行传播讲的理多行传播讲的理多传播言多传播言谁多讲谁多讲白汤八股就在你白汤八股就在你多传播言多传播言谁多讲语谁多讲语黄山路啊黄山路啊念多大念多大念哪个不美的理念哪个不美的理念多变人念多变多心尊多心尊多心八股就在你多心八股就在你花洒大道花洒大道十万庙宇十万庙宇人多大大人多大大风多大风多大土卡兰道木在里土卡兰道木在里风多安娜风多安娜狼狈呀狼狈呀水塔白都撇在你水塔白都撇在你花洒大道花洒大道为路多嘞为路多嘞也到农民也到农民所人的家所人的家我是不会问我是不会问谁阿肯谁阿肯
万能超越变得的，万能超越变得的，变到达达，变到达达，繁上大马，繁上大马，变拉比林，变拉比林，多爱心，多爱心，佛心把我留在你，佛心把我留在你，变到达达，变到达达，繁上大马，繁上大马，变拉比多，变拉比多，念到甘达嘎，念到甘达嘎，马上那呢，马上那呢，达格瓦阿多，达格瓦阿多，巴达姆。大丈夫学术大丈夫学术大丈夫大丈夫利亚大丈夫利亚托阿卡托阿卡白马白兔大的你白马白兔大的你人边色家人边色家我的夜家里我的夜家里小拉到米小拉到米多片地家多片地家原来的家原来的家马南达马南达西达到马里的里西达到马里的里马南达到马南达到土浪到土浪到头发白兔没的你头发白兔没的你人边色人家在家小米卡哥小米卡哥刚说俺的刚说俺的路没西游路没西游俺的眼睛的俺的眼睛的眼睛的眼睛的快拉面饼穿的的快拉面饼穿的的奶奶别妈奶奶别妈多情啊多情啊你家白都玩的你你家白都玩的你奶奶别妈奶奶别妈多情啊喂多情啊喂你家玩哦三秒钟片一松通啊心脑吗心脑吗我也来吧家的你我也来吧家的你什么年呢什么年呢太阳白月太阳白月发了比脑发了比脑太清了太清了太阳面脑不在你太阳面脑不在你什么年呢什么年呢太阳白月太阳白月发了你呀发了你呀葡萄卡葡萄卡老妈你看要的你老妈你看要的你男的提酒男的提酒早老母月也不如酒那在国外你有那美那家一家觉得你有那会不怕我都拉你讲给你我讲给你我都要留你就让你干嘛过宋明兵也一看马过的他把你拿着空谁要把他多的要把你也把多的要是不是我马上什么地方我的秘密马将给家的古老的张老人家说的我的个的车的在这个这个江湖多了培养不对的先别说培养别多的嘞大家一路没说别别来到多少米八江嘞你就是变他们的他们的培养张老人家我妈的对下来他那个妈的给我们搬家一般多了头上我爸妈没有没有说的我爸妈妈的这路上我想我都是我的贵宾的家伙我你们有骗的家伙你有啊就被没有你们不必的你有啊那骗来我你们有还想骗我的骗你有啊就没了白路嘛我你们有骗的家你有啊路路没压着的陪家抓多了白露嘞咕噜噜啊你要说陪他妈眼睛的陪他比我的妈咕噜噜啊那么长家不啦那么你们要见骗你家了啦妈没得骗了那个我先别说陪他妈眼睛比我家吧来人呢长得咖喱啊努力啊你要说陪他啊，乖边的了，你女儿送妈妈的，没你女儿家，回家这个那么他们家不？大嫂老亲人，该高点别打那个嘛的，都来呗，对。第一个了的，回家打的那朋友老板的，回家这个那么弄的，第二个了的，啊，回家这个打他妈的打那比我们多，没打老板。
ဖယားသာသနာမှာနေပြီးတော့ဖယားစကားနားမထောင်ခြင်းနဲ့ကိုတော်တည်းဆုံးလည်းမလောင်းကြစရံနေရထိုင်လည်းမပေးကြစရံကျောစွာသောရှစ်ခိုးခြင်းကိုတော့မပြုကြစရံလို့ကတိထားကြမယုံသေးတော့မဟုတ်ပါဘူးတော့ဟုတ်ရအဲ့ဝါအောင်အောင်အနန္တရောပါရပါတယ်ကောသူကမစားခိုင်ရန်ဖြစ်ပါတယ်ကောသံမြရန်နဲ့ပစ္စည်းလေးပါလူရဝင်းစွာအယိုသေးပြုကတော့မလူတော့မရှိတော့အဲ့မှာဆုံးအာဟာရစားရစားပြက်လန်းသိတာခန်းချောင်းငါရောဟာဘုန်းကြီးတပိမောက်တာဘလူကတပိမောက်တယ်လူတပိမောက်တော့တော်ရတကယ်တပိမောက်ရပါမစားရသူတိုင်းမှာမာနသိမ့်မကြပါဘူးမာနတွေကြာစိတ်ဖြောင်းစိတ်ကောင်းလေးတွေဝင်တဘာတဘာတောင်းမင်းငါရှင်တို့ငါတို့အဘဒင်လာမှန်တယ်ဆိုပြီးဒီကနာချာတဘာကလည်းငါတို့ကတော့မတရားစမဲ့ကံပြုမိသွားတယ်ဆိုတဘာကလည်းဟုတ်တယ်အချင်းချင်းတိခါကြညစ်ကြညစ်ပြီးတော့တကားတွေကဒါကတော့တို့ညင်ညွတ်ပါပြီအရင်လိုပဲလှူကြတန်းကြပါအောင်ရှင်မရတော့ရှင်မရတော့မြတ်စွာဘုရားကိုကတော့ပြီပြီလားဒီကဖရာကိုပြန်မာတာဖရာကိုကတော့ရမှာပြာကနားထောင်နားမထောင်လို့ပြေုံနဲ့မဆိုင်ဘူးပေါ့ဖရာတော့မကတော့ရသေးပါဘူးဒီလိုဖြစ်လဲရှင်များတို့လည်းဖရာကိုကတော့ကြပါအောင်ညစွာပြတဲ့ကတော့တောင်းပန်ပြီးတဲ့ခါကျမှတပြော့တော့ရှေ့ကရဲ့သူပြန်ရှင်များတို့ကိုပူဇော်ပါမယ်ပြိမာတယ်ပါတယ်အဲ့ဒါဝါရင်းကြီးဆိုတော့သွားလည်းပဲကတော့လည်းမရဟာနဲ့ပြင်မမညူညီညီနဲ့ဝါရင်းသုံးလားဘလုံးလုံးသောသာဘာလည်းဘလလည်းတော့မှာဝါရင်သွန်းလာဘလုံးနေအဲ့လိုနေရတဲ့ဘလလည်းဆင်မင်းကြီးနေစီရမြာသားရလုံးတော့ဝိရိယနဲ့နေတိုင်းနေတဲ့ဖရာကိုဝကြုံငယ်ပြုလုံးတာအဲ့မှာမြောက်တကောင်ကသဘောကျမြောက်ကမြင်းတယ်စရတိမတ်တယ်မှာလောက်ပါများတော့ကြားတော့မြောက်ကမြင်းတယ်ဒီစင်ကြီးဒါလည်းလုံးသူလည်းသဘောကျငါလည်းတခုခုလူရင်ကောင်းမယ်ပြာအောင်တို့ပြာအောင်ကြီးလည်းပြာအောင်တို့ပြာအောင်လေးခါယူကြအဲ့ပြာလည်းဝတ္တခါရနဲ့ပြာလည်းဘိုးယူခွာပြီးတော့ငါပြောရတဲ့ထက်ခုတဲ့ဖရသွားလို့ရသွားပြာလိုက်ခါညကလည်းဖရဖုံးပေးမလားမဖုံးပေးဘူးလားဆိုတော့ဘေးကနေချောင်းကြည့်ဖရဖုံးပေးအဲ့ဒါကြီးကိုင်းဘာဖြစ်လို့ပါလဲတခါအဲ့ဒါကြီးတော့သွားကြီးပြီးတော့လိုက်လျှောက်ကြည့်ရဖရဘာလို့မစားတာလဲသူညောက်တော့ဖရကမပြောဘူးပေါ့အဆောက်ကြီးရောဘာတွေ့ရတော့ဆိုတော့အဲ့ဒီမှာပြားအကောင်မရှိဘူးလားပြားဥလေးတွေရှိတယ်ဖွေဖွေလေးတွေဟောပြားဥလေးတွေမသိအောင်အသာလေးခါထုတ်ပြီးတော့ဖရဲပါဖရဲကြောင့်ဖုံးပြီးညကဖရဲလက်ဖုံးပြီးဆိုတော့ဝမ်းသာလို့ခါတယ်ဟိုကန်းရဒီကန်းမြေဒီကန်းရဟိုကန်းမြေရှောက်ခုံရှောက်ခုံတာဒီဘက်ဝမ်းသာအာရကနေရနဲ့အကရာကနေဇဲပင်လေထုံပြရဲ့လက်လနကိုင်းမိတဲ့ခိုင်းပျော်လုံးတို့ရှောက်ခုံတာခိုင်းတယ်ဆရာမကြီးလနကိုင်းတဲ့ခိုင်းတဲ့ချင်းတဲ့နဲ့ခိုင်းနှစ်ခိုင်းလုံးကပြုံးနဲ့ကြိုးကြပြီးအောက်ကတင်းကုတ်ပေါ်ကြအောင်ဟာပြီးရောနော်မြောက်ဖဲကွာကုသလုပ်ထားတာလုပ်ထားဘူးပြင်းပြင်းချင်းချင်းမနေနိုင်တဲ့တော်ဝါဆိုတော့လေအဲ့ဒါပြုတ်ကြပြီမာကြီးရပါပြောအောင်အပြောလုံးအောင်ဒါမှမလူမြင့်လေးပြငှမြင့်သူမြင့်ပဲတွေငှမြင့်လေးတွေခုမြောက်မျိုးတော့ဟာတင်းကုန်လက်တွေ့ပြီသေးရောတခိုင်းကြိုးကြအဲ့ဒါတောင်းပန်ကနတ်ပြည်မှာယူဇနာ30ရွှေပိမှာရှိနတ်သမီး1000အချင်းရှိတာမကတနတ်သားမြောက်နတ်သားဆိုတော့နတ်သားတော့ဖြစ်မြောက်နတ်သားဆိုတာမြောက်ကြီးရဲ့နတ်မြင့်နတ်သားကြီးကမြောက်ပုံစံကြီးမထင်တဲ့တမုံတော့နာမည်ပဲအာမြောက်နတ်သားဆိုတော့မင်းကဟိုတရုပ်စကားတရားသားလားမြောက်ကနတ်သားဖြစ်တယ်ကွာလူမတ်ဟာလာဟုတ်ခုံးလားမတော်ဟာအဲ့ဒီကပရလဲဆင်မင်းကလည်းအဲ့ဥပါရင်ကတွေးနေတာ။အော်ခါတိုင်းဆိုဆင်းလေးနဲ့ငါလေးနေတာစိတ်မချမ်းသာ။ဆင်ပေါက်တွေဆင်မာတွေဆင်ရွေးနှုတ်စိုးလေးတွေနဲ့နေရ။ချမ်းသာသာမနေခဲ့ရဘူးအညွန့်ပြတ်တဲ့မြတ်တွေကိုလည်းစားခဲ့ရတယ်။ငါချိုးတဲ့တိကိုင်းနဲ့သူများစားရတယ်ငါမစားရ။ရေနောက်တွေလည်းတောက်ခဲ့ရတယ်ရေစိမ်းမတက်တဲ့ခါလည်းငါ့ကိုဆင်မာတွေကတိုးဝေးတိုက်ခိုက်သွားကြ။ယခုကဆင်ပေါက်ဆင်မာဆင်ရွေးဆင်နှုတ်စိုးတွေပဲတပါးတဲ့နေရာလည်းချမ်းတကောင်းတဲ့နေရာလည်းချမ်းသာလိုက်တာ။သူလို့ဆင်ရလို့ချမ်းသာ။ရသဗျာလာဘောင်းဖော်နဲ့ကင်းကွယ်ဆင်ညာမှာနေရာချင်းကိုလောက်ပြလဲဆင်ပြီးအဲ့လိုအကျန်းစီကို၎င်းတည်တယ်
ဒီတဲ့ခါတော့မျက်စောပြရတယ်။သူ့ရဲ့တပါးတဲ့နေရာချမ်းသာမှုနဲ့ဆွေမင်းကြီးရဲ့တပါးတဲ့နေရာချမ်းသာမှုကိုမြင်တယ်။မြင်တော့ဣဒ္ဓနာကတနာကိနဣဒ္ဓရဏသာဟထေနောတမေတိစိတ်တံစေတနာယတိတော်ယတိကောရမတိဝနေရမတိဝနေရာယသမားချင်းကြောင့်အာဟာလူသုံးပါးတဲ့ဆရာငါပြသည်ဧကောအဖုံမမိတဂိုရီဖြစ်လျက်ဝနေရခိတမြည်တဲ့ဣတော်ဥဒ္ဓံဘာမမိယထာမွတ်လျော်နေစာပျော်ပိုက်တယ်လို့ငါဖရာတော်တယ်မှာတပါးတဲ့နေရတာပျော်နေတယ်လို့အေယောအေယောတယ်အရာမရရနာကပလလဲမြည်လင်းဤစင်မဲ့ဒီလာဧကောအဖုံမမိတကောင်းတိဖြစ်လျက်ဝနေရခိတမြည်ဣတော်ဥဒ္ဓံမှာရမတိမွတ်လျော်နေစာပျော်ပိုက်ပြီးတော့နေတယ်တသမထုကြောင့်ဣဒါရဏလဲ့ဆွဲရန်မို့လက်ရာရှိသည့်အဆွဲရှိသောနာဂတာတွင်တော့ပလလဲမြည်ပြီးဆင်ပြောင်းကြီးသည့်ဣဒါစိတ်တံတော်ရမြိုင်ပေါ်တကူပျော်သောဤစိတ်သည်နာဂိနနာဂတာဗုဒ္ဓနာဂမြည်ရသောငါဖရာ၏စေတနာတော်ရမြိုင်ပေါ်တကူပျော်သောစိတ်စဉ်နှင့်တမေတိတကူပျော်ခြင်းတယောက်ထိပျော်ခြင်းမခြင်းပုံတူထတ်တူထတ်မြတူကြီးစွာတကားဆရာဦးတန်းကျင်းစိတ်နဲ့ငါနဲ့စိတ်ထားသဘောထားတူလိုက်တာကွာဟန်ကြလူလက်တကောင်းသူရတာကောင်းနေရပြောဆရာတော်ဘာနဲ့ရပြောအာဟုတထာကတိသုံးညာကတာအပြိရမန်ဒီတတာကတိသုံးညာကတာအပြိရမန်ဒီတရားဘုရားဆိုတာအနုမနာဆင့်ညစ်တဲ့နေရသုံးညာကတာအနုမနာစိတ်တဲ့နေရရေးစားတဲ့နေရကိုမွေ့လျော်တယ်လူတွေကြတာဘာစားဆုံညာဆုံညာအတန်လိုက်စားဒါနေရဆုံညာဆုံညာဖွင့်လာပြည်မစင်ဝောက်ထားစီဆုမပြောဘုရားဘာပြောစိတ်စိတ်သာပြောပါလလဲသမေအပြုတလည်းခံတော်မူတဲ့မြတ်စွာဘုရားကိုတော်မြတ်ပါလလဲတော်မှာဝါကဲဆုံတော်မူစဉ်တပါးထဲမှာဝါဆိုပြီးတော့နေတဲ့သဘုရကျင်းလူဆိုတော့အရာတိကြအမသာဝတိမှာနေအရမတေကဩဘုရားလူသူမဏိတော်ကြီးတဲ့တပါးထဲနေရတာသောကောအပြုစုအလောက်ကျင်းကင်းမဲ့ပြီးတော့ဆင်းရဲနေပါမှာဆန္ဒနာမတည်မြတ်တာဘုရားပင်ဦးမှာဆန္ဒနာမတည်မြတ်ဘုရားဆင်းရဲတယ်ပြောတော့မြတ်စွာဘုရားဖူးခွင့်ရအောင်ဆောင်ရပေးပါဘုရားဖူးလို့ပါတယ်အဲ့မဖူရတော့လည်းကြာပြီအဲ့လားရမ်းမြန်နာနေနေရတဲ့ရံငါလဝါကြတာရှင်နာမထေနဲ့ရောက်ရှင်နာတပည့်ရှင်နာသူရောက်ကြငါဆရာနာငါတို့မြတ်စွာဘုရားတမ္ပတရားစကားမနာကြရတာကြာလာပြီတောင်းမှန်ပါတဲ့ဖခင်မြတ်မောက်တို့တရားနာကြခွင့်ရလို့တရားနာခြင်းပါတယ်လို့ပြောတယ်ရှင်နာမထေကရံငါရတော့ခေါ်ပလဲတော့ကိုတော်ဘာရင်သုံးလာပြတော့တပါးနဲ့မြတ်စွာဘုရားရံတော့အများပြားနဲ့တော့စိတ်ကတော့မသိလျော်ဘူးနဲ့တူတယ်ဖခင်လိုတော့ဘယ်လိုရှင်မလို့ငါရင်းနဲ့တွေ့မှာတွေ့ရှင်ပါမလားဒါနဲ့စနနာတပါးရပြတာပါရလဲစင်မဆနနာမြေလက်ကထင်းချောင်းကြီးကင်ပြီးတော့ငါကလိုက်တယ်ရှားမလို့ပြေးလာမြတ်စွာဘုရားကမြင်တော့ဟဲ့ပါဠိလေးကဖဲစံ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 အဲ့ဒါငါဖရားရဲ့အလုတ်ကျွေးရဟဖြစ်တယ်လို့ပြောတယ်မှာပါရလဲစင်မအဲ့တောင်ကြားတော့ဒုတ်ချောင်းစွန့်ပြစ်စနနာရဲ့တပိတ်တင်ကကိုယူလို့တဲ့အချင်းရောက်ပြစနနာမြေလက်တပိတ်တင်ကပြီးတော့မဟုတ်ဘူးသွားလည်းငါလည်းအလို့ကျွေးစင်ကြအတူတူပဲကွာပြီးတော့ပါလဲဆင်မြာကဲဒီဟာဝတရားကိုသင်ကြားတည့်ရပြီသူဆရာဝတ်တပည့်ကိုတည့်တဲ့ပုဂ္ဂိုလ်မှန်ရင်တဲ့မြတ်စွာဘုရားရှင်ထိုင်နေတော်မူရာကြောက်ကြတာမင်းမြတ်သောသာပြီသူထားလိုက်ပြီမှာကိုကြံစည်ပြီးတော့ကြည့်ဒီမှာနားလဲတယ်နော်ဆင်ကြရတာအဲ့ဒါမှန်တယ်ဆရာဝတ်တပည့်ကိုနားလဲတဲ့တပည့်တွေဟာမင်းမြတ်သောသာပြိခရာတွေကိုဆရာသမားတွေထိုင်နေနေရာပေါ်အဲ့တဲ့နေရာတွေကိုမထားဘူးဟွာတော့တက်မအိမ်တက်အိပ်ပါတယ်တက်တက်တော့ထိုင်ထိုင်လို့ပြောနေရတာမဟုတ်ထိုင်ရဘူးပဲနော်ဆင်လောက်မှမသိတော့ဘူးအစရနာမနဲ့မိမိတပည့်တင်ကတော့မြင်ပါပဲချထားသူမရံကဝတရားနဲ့ပြည့်လို့ဝတရားနားနေတဲ့တပည့်တွေအလေးပြတဲ့ဆရာသမားထိုင်ရနေရအဲ့ရနေရဆိုမိမိပြိခရာကိုတော့မထားကြဘူးတလူပါတက်ထိုင်လို့ဆိုတော့ဝေးရှင်နာမရေမြတ်စွာဘုရားရှင်ကိုစိတ်ကရှိခိုးအပြစ်လျော်ရမှာထိုင်မြတ်စွာဘုရားချက်သားအနန္တတပါးတည်းလာခဲ့သလားတပါးတည်းမဟုတ်ပါဘူးဗျာရဟန်းကရပေးပါပါတယ်ဒါသူတို့ဘယ်မှာလဲရှင်တော်ဘုရားရဲ့အစိတ်လိုမသိရကြတဲ့အပြင်းထားခဲ့ပါတယ်ဟေးတော့ခေါ်လိုက်ပါကွာရဟန်းကရခေါ်ခေါ်မြတ်စွာဘုရားရှင်ကိုရက်ဒီပြန်ချက်သားရန်လို့လာလန်းသွားလန်းသွားလာလန်းပြောရင်လာလန်းခေခက်ခဲရှိကြသလားဘာလဲဘယ်လိုစကားတွေပါလို့ပြောမြတ်စွာဘုရားတခုလျှောက်လို့ပါတယ်ဘုန်းတော်ကြီးတဲ့မြတ်စွာဘုရားအင်မတန်နှုတ်ညံ့သူမင်းမျိုးကဖြစ်လာဒီလူသူမဏိတော်ကြီးတဲ့မှာဝါဒင်းသွန်းလာပြန်လို့ဘယ်လိုမြဲ
နေပါတယ်လေဝကြီးငယ်ပြုတ်သူလက်တကြောင်မှမရှိမင်းလက်သစ်တော့ရေးပေးလို့ပေးသူညမရှိတဲ့အောင်တကားမင်းတို့ဒီလိုမတင်ဟောဒီပန်လဲဆင်မင်းငါဖရဲကိစ္စကြီးငါအတော်တော်ကိုဆောင်ရနေတာဒါကပ္ပိယကြီးပဲဆင်ရပါတော့ကပ္ပိယဟာဆင်ကပ္ပိယလုံးဟောတယ်ဗျာမမဒီမှာចောင်းသားကြီးတယောက်လုံးရှိတယ်ចောင်းသားတော့အကူရဟဲ့တော့အကူရတယ်လိုဦးထားတာဘယ်နာလဲများလေးဟဲ့လို့ခေါ်ကြမလို့ဖရဲအလိုတော်ကိုကြည့်ပြီးတော့နေရတာဘာလို့လဲသူကလည်းပဲမလို့မလိုက်ခနဲ့သမန်နေခဲ့တာအနာမမြဲတယ်နေဒီလိုမျိုးမိတ်ဆွေကောင်တန်ခါးကြအဖို့သေးကောင်ရတဲ့ပုဂ္ဂိုလ်ကအင်မတန်မှအတူနေဖို့တင်တယ်ရတော့သူကလည်းအဲ့ဒါဒီလိုပုဂ္ဂိုလ်မျိုးမရဘူးဆိုတော့တယောက်ထက်နေရတာချမ်းသာတယ်ဆိုပြီးတော့စောစောကအရှင်တန်တိရတဲ့ရှင်ကိမိလာတို့ဒီနူရဒါရောဝါရောမန္တရဖျောင်းကတသစေလပိဒနိဗ္ဗာန်တဟယံတရေဇနံဒါရဝိဟာရေဒီယံစာရိတ္တသုံးကားတာဘုရားကြီးတရားထောက်ဟောဇေနနဗရနာရမေတရဝိဒကအကြောင်းပါဇမကြားချက်ကိုလျှောက်ထားတရေဇကကြားပြည့်တဲ့အခါဘုနောဤတော်မြတ်စွာဘုရားအနာရပိုင်တရေမိတတော်ရေပြင်းနေငါကလေးတော်အရိယဒါကထာကမရိယအရှင်ဘုရားကြောက်တော်မူလာခြင်းကိုတောင်းတမျှော်လင့်ပြီးတော့နေပါတယ်ဘုရားစေသာအနန္တထုတ်သက်ပြည့်နေတပည့်တင်ကယူခဲ့သွားကြတာပေါ့ကွာတော့ကန်ခဲ့ပါလက်စင်မြတ်မြတ်စွာဘုရားတန်ခါတရှိကဖတ်လိုက်ပြည်သာကန့်လိုက်ပြီးပိတ်ထားတယ်သွားမယ်မျိုးဒါနေရာလေဘုရားတော်မြတ်စွာဘုရားဆင်းမင်းကြီးကဘာဆန္ဒရှိပါလဲဘာလုပ်ထားလဲအဲတေသသားတို့ရောငါဖရာကိုဆွန့်ကပ်ချင်နေတယ်ဆင်းသက်တော်ဒီဆင်းမင်းကြီးကငါဖရာဘုံမှာဝါရင်သုံးလပတ်လို့ဥပက္ခရာကျေးဇူးအထူးပြုခဲ့တဲ့ပုဂ္ဂိုလ်ကသူစိတ်ချမ်းသာအောင်ကွာမင်းလေးစားပါဦးခဏပါတော်လည်းပြောင်းသွားအဲ့ဒါနဲ့အဲ့ဒီညနေညနေတော့ဘာလို့ရကဆင်းမဲဘာသာတည်တည်လှရှာတော့ပိနေသည်တို့ငပြောသည်တို့ဟုတ်လားမင်းဘာသီးစားနေလားပန်းသည်တို့ပြောတော့ဘာသားနေလဲလိမ္မာသည်တို့မာလကာသည်တို့ပါလို့ကောင်းမဲ့ထိုင်တဲ့အသီးတွေလိုက်ရှာအမဲ့တဲ့ဥစ္စာတွေပေါ့ဒီမှာဩဇာတိလူစားနာဩဇာတိထက်လိုက်ရမှာဒီလိုရှိတဲ့ဥစ္စာအဲ့ဒါအသီးတွေလိုက်ရှာပုံထားတာမျက်နှာမကတ်သေးဘူးစားကြည့်တယ်ဒီလားဗျာမျက်နှာမကတ်ဘူးဆုံးမဟုတ်ပြီးတာပါပဲကတော့ညနေစားရပါတယ်ဆင်းရသိတယ်နော်အမှလူရမသိဘူးလူရမသိရဆင်းရသိရမကတ်ဘူးညနေမနဲ့ကြတော့တန်ခါရအဲ့ဒါကြီးပုံပြီးတာအကောင်လုံးကတ်လိုက်အားလည်းတပိုင်းတပိုင်းကိုကြက်ရနှစ်သက်ရအပြီးကောက်ဖုံးပေးလိုက်ကြအင်းကပ်ပြရစင်ရကပ်ပြီအဲ့ဒါဖုံးရလို့ကုံအောင်ဖုံးပေးခြင်းကမတက်နိုင်ဘူးဟုတ်ဆန်းအများကြီးပဲလေပုံတာဒါ900မကုန်ဘူးဆိုတော့မဲရတူတီးပုံကြီးမဟုတ်လားပုံတာအဲ့တော့လဲဆိုတော့ဘဲပကံခွက်ရောက်တယ်ဆုံးဝိုင်းနေရှိတယ်ဟုတ်လားကိုကြက်ရအပြီးကောက်တော့ဘဲတက်ထည့်ဖုံးပေးကြအချို့ကတော့ဘဲထည့်ကြလို့တော့ပေါ့ဟောထည့်တော့ထည့်တာပေါ့ထည့်တာကြီးဘယ်နေသေးလို့အဲ့ဒါအဲ့ဒါဖုံးပေးပြီးမတက်နိုင်ကြအောင်ဆုံးကစားဆုံးနေပါလေစားပြီးတော့ကတော်လေးခဏနာပြီးတော့နေဘူးနေဘူးရှင်နေနေကြတော့အဲ့ဒါသွားတော့မယ်တပည့်တင်ငန်းယူတော့မှထွက်ဒီခါကျဘရလက်ဆင်မင်းကြီးရဟန်းကြီးရဲ့အကြာအကြာတွေကနေခါတော့မွေလင်မွေကတော့တွန့်လိုက်တွန့်လိုက်ဟိုသွားတယ်ပြသွားတယ်ဘုရားရှိတဲ့တဲ့ကနေဒီလာကန်လိုက်ရအဲ့ဒါရဟန်းကြီးမြတ်စွာဘုရားဘရလက်ဆင်မင်းကြီးဒီတစ်ခါဘာလို့ရှင်နေတာတော့ဆုံးမြတ်နောက်ထပ်ကတ်ချင်သေးတယ်ဝိလာသာအဲ့လိုတွေးနေလို့မဟုတ်ဘူးလေကိုရော်လေးကလည်းတွေးအောင်ဝိလာသာတွေးမှာဟိုပိုက်စားနာမှာဝိလာသာပိုက်စားနာမလားဘာပိုက်စားနေစုံစားပြီးမကြဘူးတော့မနားရှိဘူးမနားနားရှိတယ်နေစုံစားလာမယ်တော့ရပြီဗျာအဲတင်းချက်သားတို့တဲ့အဲ့ဒါဒီရဟန်းနေဆင်းမင်းကြီးရချက်သားတို့ကိုလည်းပြန်ငါဖရားကိုတော့ဒီတော့တဲ့မှာသူနဲ့အတူနေစေလို့တယ်ကတော်ရည်ရပြန်တဲ့ပြန်လို့ရဘသူတော့နေကြုံနဲ့ဖရားနေအောင်ဖရားကိုသူကမခွဲနိုင်ဘာတဲ့တော့နားပဲလို့တယ်။တန်ရောစံဖြစ်တန်ရောစံဆိုတာအကုသိုလ်ပဲကုသိုလ်ဆိုတာဆင်းရဲတယ်လို့မရှိအကုသိုလ်တန်ရောစံဆိုတာဆင်းရဲတာပဲဒါဆိုရင်ဆင်းရဲဖို့ပဲမှတ်တာအကြောတော့ဆင်းရဲမှာလို့ရှင်ပြီဟုတ်လားအဲဖရားပွင့်တယ်ဆိုတာသူတယောက်သူဖရားပွင့်တယ်လို့မဟုတ်ဘူးလောကကြီးတစ်ခုလုံးတော့ပွင့်တယ်ဆိုတာတဲအဲ့လိုဖြစ်ဒါကဒီနေရထာနာတစ်ခုမှာကြာကြီးနေဖုံးလာမှာမရှိဘူး။ပါဠိနေရကယူငါဖျားထွက်လာတာမပြန်တော့
လာခြင်းနဲ့ထွက်လာခဲ့တာသင်ပေါ်ဒီခန္ဓာကိုယ်နဲ့တော့ဝိပဿနာတရားဇန်တရားမတ်တရားဖုတရားရနိုင်စရာအကြောင်းမရှိတော့ဘူးတရားဟန်လို့အကျိုးမရတော့ဘူးဒါပြရသွားရမယ်ဖဲပြီးတော့အဲစကားလည်းကြောက်တယ်လေကဆင်းနေနာမောင်းကြီးခရွန်းနဲ့ပါတယ်ငိုဆင်းငိုတာအဲ့ဒီပါနော်နာမောင်းကြီးဘာသာမကိုက်ပြန်ငိုနေဤနဲ့ငိုနေဆင်းငိုတာမကြောက်ဘူးအဲ့တုန်းကနော်ပါပါလားပါဘူးအဲ့တုန်းကတော့ရဟန္တာတွေနေမှာမဆိုင်မှာဟုတ်ပဲဆင်းမင်းကြီးရလို့ဆန္ဒတော့ဖရာသာတကယ်လို့နေမယ်ဆိုလို့ဆိုရင်အဲ့ဒါသူကတတလုံးသူကလှုပ်ကျွေးမှာလူစိတ်ထဲဘယ်ရမသူမခွင်းလားအဝရင်တော့လာလို့နေလိုက်တာသူတော်ကောင်းကတော့ဖရာကြီးနဲ့တရားလေးကရှင်မခွင်းတော့ညစွာဗျာညပါလိလေးကရွာဥပစာကိုရောင်းတော့ကလိုက်တော့လိုက်လာတာကိုတော်လေးနဲ့ဖရာနဲ့ရှိရသွားသွားတော့ကလိုက်လာခွင်းလားဖရာတော့ကလိုက်ဦးမယ်ဆိုလိုက်အဲ့ဒါညစွာဗျာပါလိလေးကဒီနေရာနဲ့ရှင်မင်းတို့ဆင်းနေသွားလာကြစားမယ်နေရာမျိုးလူတွေနေရာရောက်လာပြီမင်းတို့ဖမ်းဆီးတက်ဖြတ်ကြလိမ့်မယ်အနေများတယ်နေခဲ့ပြီတော့ဖရာအဲ့လိုမိန့်တဲ့နေရာမှာပဲငိုပြီးတော့ရက်နေခဲ့ရန်တနာရီမျက်စိတက်ပြဆောင်သူမျက်စိနဲ့မြင်နိုင်တော့အောင်သူကြည့်အာရာရှင်မြတ်နေတဲ့မြတ်စွာဘုရားကသူ့မြင်ကွင်းထဲကပျောက်ွယ်သွားအဲ့မှာနှလုံး꿰ရပြီးစွတ်တိပြကြည့်ပြေးရဆင်းပြီးတယ်ဟုတ်လားလည်းအောင်စရာအကူတူအရာပဲနော်ဘာဝဇာတခွားယူပါတာခဏအပြည့်နဲ့တကွာပြတော့သူကိုဆင်းရဲတော့ကရောက်စီမြတ်စွာဘုရားအပေါ်မှာအဲ့ဒါကြီးညိုရင်းဆွဲကြည့်တဲ့တရားတရားနဲ့တရားနဲ့တည်ခဲ့တဲ့အတွက်ကြောင့်မို့တော်ဝင်လက်ကြည့်မှာယူနာ30ကျောင်းရှိပြီးတော့နတ်သားဖြစ်ပါတယ်ပါဠိလျက်ကနတ်သားလို့ထင်ရှားပါတယ်တဲ့။ဘာဖရလိုကြရတာဖရကပိယတရားဥလာလဲ။ဘုရားအဲ့မြောင်းနေပြီလို့ထင်တယ်။ညစာပြလာဆင်းဆင်းမခကြီးဒေသစာတိကြောတာဝတိပြည်မှာဇေရုံကျောင်းတော်ကိုဆက်ရောက်။ဝေါ်တာပြည်မှာရရန်လာညစာဖရတာဝတိပြည်ရောက်ပြီတဲ့။ဘုရားကတော့ဗျာတာဝတိပြည်ဆိုတော့ခကြီးထွက်ခဲ့ကြ။ဘုရားကတော့သူတောင်းတယ်။အဲ့တော့ဘုနီမဟာပါဠိတော်မှာကြတော့တရားစင်မှုပြတယ်မှာကျွန်တော်ဗราမဏေကောတမေယဟန်တော်ကိုတာဝတိပြီလာချောင်းဗရင်းစကားကြားတဲ့ကဖရာတော်ဆောင်တာဘုနာကြီးတော်မြတ်စွာဘုရားခ ਾਇ ရညင်းခုံကောတမေယဟန်နေရတာဝတိလာကြပြီတယ်တပြိတော်တို့သူတို့ဘာဘလို့ကြင့်ရမလဲဘလို့သဘောထားရမလဲချက်သားတယ်ဗราထိုးတော့ပြနေတရားလမ်းအရှိတိုင်းသာဒီတဲ့ယတနာဖြစ်နေတရားနီးလမ်းကြတဲ့ဘက်ကဒီဘုနာကြီးတော်မြတ်စွာဘုရားကျွန်တော်တို့တရားစင်မတရားစင်ကိုဘယ်လိုသိရပါမလဲအဲ့ဒါမျိုးအာဓမ္မဝတု78ပါးဓမ္မဝတု78ပါးဘုရားအဲ့ဒီမှာအစင်းနဲ့ဟောပြအာဓမ္မဝတု78ပါးဆိုတရားမဟုတ်ဒီကိုတရားဟူပြခြင်းတရားမဟုတ်တာတရားလို့ပြောတရားကိုတရားမဟုတ်ဘူးပြခြင်းတကယ်တရားကိုကြတော့တရားမဟုတ်ဘူးလို့ပြောဝဏ္ဏီမဟုတ်ဒီကိုဝဏ္ဏီကိုပြခြင်းဝဏ္ဏီကိုဝဏ္ဏီမဟုတ်ဘူးပြောခြင်းဝဏ္ဏီတရားဘို့ကြတော့အာဟုတ်တကယ်ဝဏ္ဏီတရားအစင်းမှာကြတော့အာမဟုတ်ပါဘူးပါဒါလောက်လေးတော့ဘာဖြစ်ပါ့မလဲဖះမဟောမပြောသေးဘူးဖះဟောသေးပြင်းဖះဟောရပြောသေးလားမဟောသေးဘူးပြောခြင်းရသော်ဖះရှင်အဲ့ဒါမလေးကြသေးဘူးဖះလေးကြသေးဘူးပြောခြင်းဖះလေးကြသေးဘူးမလေးကြသေးဘူးကြောင်းပြန်ဖះမပညာသေးဘူးပညာသေးဘူးဖះပညာသေးဘူးမပညာသေးဘူးအာဘမသိသေးဘူးအာဘသိသေးဘူးအာဘသိသေးဘူးအာဘမသိသေးဘူးပြောခြင်းပေါ်သောအာဘကိုလေးသောအာဘကိုပြောခြင်းဒီလိုကျွန်တော်ဆိုအပြည့်ကြီးမှာပုံစံလေးသောအာဘကိုပေါ်သောအာဘကိုပြခြင်းအကျဉ်းရှိတာဘာအကျဉ်းမရှိတာဘာပြောကြအကျဉ်းမရှိတာဘာအကျဉ်းရှိတာဘာယုံရင်ကျမ်းတဲ့အဘကိုမယုံရင်မကျမ်းတဲ့အဘကိုပြောကြမယုံရင်မကျမ်းတဲ့အဘကိုယုံရင်ကျမ်းတဲ့အဘကိုပြောခြင်းဆိုပြီးတာဓမ္မတို့ဆက်ဆက်ပါတယ်လာကြောင်းမြတ်လိုက်ခေါနော်အတဲပြောကြအဲ့ဒါဓမ္မအာဓမ္မဝုဒ္ဓအဲ့ဒါဗေဒဂရဝုဒ္ဓလည်းပြောတယ်ဘာဘေဒဂရသိအောင်မအဲ့လိုလားဘာဘာသင်္ကောင်းလည်းအဲ့လိုလုပ်အဲ့လိုလုပ်အဲ့လိုအဲ့ဆက်ဆက်ပါတယ်ဘာဘာမှညီစွန်းနေတယ်ဟာဘာဘာဗေဒဂရဟာအရှင်အဘိဓမ္မတေကသောရှင်မောကလမတေရှင်မကသမတေရှင်မကိစ္စိမတေရှင်မကုဋ္ဌိကမတေရှင်မကပိနမတေရှင်မသုံဒမတေအရှင်နုရဒမတေရှင်ရေဝဒမတေရှင်ဥပါဒိမတေရှင်အာနန္ဒမတေရှင်ရာဟုဒမတေတို့လည်းကောသံပြုယဟန်တို့တာဝတိရောက်လာတဲ့အခါဘယ်လိုမျိုးသဘောထားရမလဲဘယ်လိုကျင့်ရမလဲဘုရားတော်သွားဆိုတယ်ဘုရားကဒါပဲဟောဒီလိုလည်းမဟာပဇာပတိကိုဒါသာနာပြည့်ရဟန်းတော်များအတွက်ဘုရားကဟောတယ်ဘယ်ဘက်ကလိုက်ရမလဲလဲဓမ္မဝတ္ထုနော်ဓမ္မဝတ္ထုဓမ္မဝါဒီယဟန်ဒီဘက်ကနေဖြည့်ရမယ်လိုက်ရမယ်အာရမဝါဒီယဟန်ဒီဘက်ကမလိုက်ရဘူးအာရဏရပြင်မပုဂ္ဂိုလ်တို့ကြတော့ဒါအဲ့လိုပြောလို့မရကြဘူးနော်ဓမ္မတွေကအဲ့လိုမဟုတ်ဘူးပါဠိပြောကြတာမဟုတ်ဘူးယဟန်ဘုရားအဲ့တော့သူတို့ကကြတာအဲ့လိုမဟုတ်ဘူး
တို့တိုင်းမှာပသာတို့ကတော့မထင်နေပါဘူးကြီးလားကောတိုင်းပြည်ရဟန်းတော့ဘာအောက်တပြည်လာနေတဲ့သရဇာကြားရကဖရားထံပေါ်သွားရှိခိုးပြီးတော့ရက်တူဖရားကိုဆောက်အဲ့ဒါမြို့တိုင်းမှာပသာတို့ကတော့မထင်နေပါဘူးကြီးလားဖရားကောရမီဒီလိုဖြစ်လင်သင်္ကနှစ်ဖက်သောတန်ခါထံမှာတရားနာနှစ်ဖက်သောတန်ခါမှာတရားနှစ်ဖက်သောတန်ခါတို့ဓမ္မဝါဒရဟန်းတို့အမြဲအလုံးနှစ်သက်ခြင်းအယူကိုနှစ်သက်ပြီးတော့သဘောကျနော်တော့အဲ့နှစ်ဖက်သောတန်ခါမှာတရားနာပြီးတော့ဓမ္မဝါဒရဟန်းတွေဘက်ကနေလိုက်နှစ်ဖက်သောတန်ခါမှာဓမ္မဝါဒပုဂ္ဂိုလ်လည်းရှိတာเจรอเจ้าไหนได้ก็นาเรพ่อเจ้าไหนเจ้ามาอยู่วิทยาคาโลทุนี้ดูตั้วสอบจาเลยสอบยากตะเทจีนะวิทยาคาโลเดลุขึ้นน่ะตีนโลละนะผัดตองตังกาโหลูไม่รู้ยาวหรอกพยายามไม่ยงเนาะนะผัดตองตังกาโหลูนะผัดตองตังกาธรรมเตยานะนะผัดตองตังกาธรรมเตยานะไอ้นะผัดตองตังกามาธรรมวาระยาเนี่ยอลูอเมอเนตก็อยู่ตะโบจาเนตจาไม่โกกันเนี่ยไม่ตันเนี่ยหรอกพยายามมาดาหลูจะได้อะไรสิเนาะช่วยได้แล้วကိုယ်ကနေရမဝင်ကြမင်းဒါမှမပါတိတမအန္တရာဓမ္မမရမကြပြသာသေးတယ်ဘာသာနယ်ကောသလမင်းကြီးဒီခါရပြလို့တဲ့ကောဒီကောသမင်းကြီးနဲ့တာဝတိပြကိုလာနေကြတယ်ဘုရားစကားတော်မှာနားမလို့နဲ့ဒီကိုတော်တယ်မြတ်စွာဘုရားတပည့်တော်နိုင်ငံတွေကိုဝင်ဆုံးမပေးလို့ပါဘူးဆိုတော့ပြတာမြတ်တော်မင်းကြီးကောသမင်းကြီးနဲ့သီလရှိကြတဲ့ပုဂ္ဂိုလ်တွေတကယ်တော့သီလဝန္ဒသိခါကမှာသိခါတော့မှာလှူလာပြီးသီလရှိကြတဲ့ပုဂ္ဂိုလ်တွေရန်ဖြစ်နေကြဒေါသပွားနေကြလို့သာအချင်းချင်းအငင်းပွားနေကြငါစကားကိုနားမထောင်နိုင်ဖြစ်ကြတာအခုသူတို့အပြစ်သူတို့မြင်ပြီးတော့ဖရာကတော့ဝင်လာနေကြတယ်မင်းမတားပါနဲ့လာပါစေနာရမန္တရေကြလာသူကြောင်းလိုက်တာအဝင်မခံလို့ဘူးတဲ့ဖရာကဒီလိုမလုပ်ပါနဲ့သူတို့ကသူတို့ကောင်းနေပါဒေါသကြောင့်သာအချင်းချင်းအငင်းပွားနေကြတာကတားပြီးသွားတာဘာလို့တာခွင့်ပြုအဲ့ဒါတော့ကောသမေရမြတ်သာဝတိကိုရောက်ဒီလိုနဲ့ရောက်လာကြဘူးသူမှမတားကြပါဘူးကြာရောက်တယ်မြတ်စွာဘုရားအကြောင်းတရားအဆုံးစံနေရာတစ်ခုမှာသူတို့နေရာပေးငါဘုရားအစီအစဉ်ပေးရတယ်အေးပြနေရာလေးပေးလိုက်ပါကွာမြတ်စွာဘုရားဒီကောင်နဲ့ငါစကားမှနားမထောင်တဲ့ကောင်နဲ့ပြစ်ထားလိုက်မယ်ဒီလိုမဟုတ်ဘူးဘုရားနော်နားမထောင်စင်တော့လားဘုရားထွက်ပါနားထောင်နေစင်ကြတော့လက်ခံမိတာတပည့်ဆိုတာဒီလိုပဲနေပြီဟုတ်ကဲ့ကိုယ်ကနားမထောင်ရင်လို့ထွက်သွားပြောရတယ်ကိုယ်စီပြားလာကကိုစကားနားထောင်ဝေးကြီးလာကိုနားမနေတော့ပဲနေမှာနော်ဟုတ်ဟုတ်ဟုတ်လားတော့လောပါအေးဒီလိုသွားခြင်းသွားအေးငါးစီပြန်ရောက်လာရင်ပြောင်းလာတယ်နဲ့ငါနေတဲ့တိုင်းနေဟုတ်ရောလားဟုတ်တယ်လားဘုံနဲ့လည်းမရှိပါဘူးလာတဲချင်းရောက်လာရောက်လာခြင်းလက်ရှင်လာအေးငါနားမနေငါနေလို့နေငါနေလို့နေနိုင်ပဲရှင်မလို့လာလို့ရဘုရားဒါမြတ်စွာဘုရားကောသမေယျဟန်တော်ကိုကောသမေယျပြန်ခိုင်ရညင်ကိုဘုရားစကားနားမထောင်တဲ့ကိုတော်တွေဘယ်သူတွေလဲဘုရားကဒီကိုတော်လေးတွေပေါ့ကွာဘုရားကရှော့ရှော့ပြောတာပါဒီကိုတော်လေးတွေပေါ့ဘုရားကပြောအာဒီကောင်းနေလားဟာကိုတော်တွေကအဲ့လိုဖြစ်သွားတယ်ဟုတ်လားခိုင်ရညင်ကဘုရားစကားနားမထောင်ကြတဲ့ကောသမေယျတွေဒီလူတွေတဲ့ဒီကိုတော်တွေတဲ့အာလာတိုင်းလာတိုင်းလည်းရဟန်းတွေလက်ညှိုးထိုးထိုးပြီးသူတို့ဝိုင်းသူ့ကိုဝိုင်းအပြစ်ပြောကြ။ဘုကတော်လည်းဆက်လုံးလုံးခေါင်းတော်မထောင်ရဘူးလား။တန်ခါပြိပတ်လည်းမကောင်းမထောင်ရ။အဲ့ဒါမြတ်စွာဘုရားဓမ္မတောင်းပန်ကြတယ်မြတ်စွာဘုရားတိခဏတော်မူပါ။ဒီလိုအပြစ်ဖြစ်ပါမှားတော့ပါလေ။ရဟန်းတော်မင်းတို့ကငါဘုရားထံမှာရဟန်းပြုကြပါလေဘုရားစကားမလိုက်နိုင်ကြဘူးကြီးမားတဲ့အမှုအလွဲမှားကိုပြုကြတယ်မင်းတို့မှားတာပေါ့ကွာ။เออลุตราเป็ดเซียนเปียขนาดมาดะดาธรรมดาเวปุโรหิตเนาะหึดูแล้วว่าปุโรหิตมาอมาเบเกินเลยนะพญาธรรมบอกดามาบอกศีปัญญาศีตุรกองพญาอ่างเนี่ยอัตตอันเซซะมิบะดิซ้อมมาดะสกาอูตองมาอมิบะรอตะอากงตอเลเวอซ้อมมาออวาดะสกามะล้นซ้ําเมนองหามาต้ายนี่ต้ายอซวยอะบะญินผิดเกบุเถพอตามะกาซะดีกาอูทุกพญาอะดิมาเสร็จปิฮอเปียนฮอดะยินะกาฮอบิจาဟုတ်လားသွားတော့ဟောသွားသေးတယ်မလားဟောတော့ကပြန်ဟောပြန်ဒီကောင်မင်းသားဖရာအလောင်းဟာမိဘတို့အသက်ခံရပြီးမိဘတို့ဆုံးမဩဝါဒကိုမလွန်ဆန်းဘူးမိဘတွေအဆုံးမဩဝါဒကိုတီးလို့ဒီဂတိကောသလမင်းကြီးကအဆုံးမဖြစ်တယ်လားပါတယ်လားအရှိကိုမကြည့်နဲ့ရံစကိုမရှိစေနဲ့ချက်စကိုမတိုးစေနဲ့ရံကိုရံခြင်းမတုံနှင်းနဲ့ရံကိုရံခြင်းရံတုံမှုသဖြင့်ရံစတို့သည်မငိမ့်ကုန်ဆိုတဲ့ဒီကိတိကောသလမင်းကြီးကဆုံးမမှာတီးတဲ့အတွက်ရမတမင်းကြီးသမီးတော်ကိုလည်းရ
ောင်းတဲ့ပြမတာမင်းတရားကြီးလွန်တော်မူတဲ့အခါအတိုင်းကာတိတိုင်းဗာရဏသီပြည်နဲ့ကောသလတိုင်းကာတိတိုင်းကောသလတိုင်းတိုင်းကြီးနှစ်တိုင်းကိုအစိုးရပြီးတော့မင်းအဖြစ်ကိုရောက်ခဲ့ဘူးတဲ့ပြမတာမင်းကြီးလည်းတားတာမရှိဘူးလေဒါသမီးတရားပဲရှိတယ်တမီးရည်များတချို့ကလည်းနေရာတိုင်းမဟုတ်ဘူးပြည်ပြောင်းနေရမှာတရားပဲမဘရားရဲ့ဇကားကိုမလိုက်နာကြသေသသားတို့ကအမတန်ကြီးမားအမတန်ကြီးမားတဲ့အလွဲမှာအပြစ်ကိုပြုတ်ခဲ့ပြီဗျာ။တာဝေကရအောင်မင်းမင်းတို့ပါရိဇနာဝိဇာဏနိမယမေထယမမတိရေစတထဝိဇာဏတတော်သမဏိမေတ္တကာအဲ့ဒါဣပရိဒတ်များကြသံဃာလံပါရိဇပညာကောင်းမှခိုင်ရမှုပြုကြသည်ယံများတဲ့မယငါတို့ဒီယမမတိတိမေထမှာအချိန်တိုင်းသွားနေရကုန်အင်းဆိုနာဝိဇာဏနဲ့ပညာမျက်စိပိတ်မရှိမတိမြင်ကြဘူးတရတော်ပြိတ္တများကြသံဃာအလန္တရေရိစအချင်းညာကြီးတောင်းလဲပညာရှိရဟန်းကောင်းတွေကဝိဇာနသိမြင့်ထာမငါတို့အချိန်တိုင်းသွားနေကြသိရင်တရအမြဲတမ်းလက်ကိုရှိနေကြတယ်ပိုင်းကြနေတဲ့မာရဏတတိစေဝံတိမြင်ကြဒါတော်သမင်းကြောင့်မေတ္တာခိုက်ရတဲ့ညင်းခုံချင်းတို့သည်တမန်တိတမပတိပအချင်းကျင့်ကြလာသည်မြင်ကြပြချုပ်ခြင်းကြလေကုန်ဤဂါရာဟောသစ္စာလေးပါတရားဖျားဆက်ပြီးတော့ဟောတော့သောတာပတိဖို့မှာတည်တရားသောတာမှာဖြစ်နေတော့ဥပ္ပန္နေတ္တအကြောင်းရှိတဲ့ပုံစံတွေပါသူတို့လည်းမှားပါလားဗနဝါလဲဟာဆေဝါပြီးရောမြတ်စွာဘုရားထိုးဆိုခဲ့ပြန်သာဝတိပြည်စေတုံးကျောင်းနဲ့မချိကြမှာသဘောဝိနည်းရှိသည်များချေချေဆုံးပါခရီးတစ်ပါးလဲတော်ဝါကျွတ်သွားပြီမလားတော်တယ်မှာပါကျွတ်ခဲ့မဂရတန်ရာဇုပြည်ကိုပတ်ချံရန်ရာဇုပြည်ကိုချံရန်ပြီးတော့နေတယ်တောင်ကြီးရဲ့တစ်ဖက်ဟိုဘက်ကမ်းစီမှာရှိတဲ့ဒက္ခိဏဂေရီလို့မြည်တယ်ဇဏဘုတ်တိုက်နယ်ကြီးတစ်ခုရှိအဲဇဏဘုတ်တိုက်နယ်လောက်မှာပါဝင်တဲ့ဧကနာလလို့ခေါ်တဲ့ပုံနာရွာကိုဖခင်ရောက်သွားအဲ့ဒီမှာမြတ်စွာဘုရားဧကလန္ဒဧကနာလပုံနာရွာအမိဂောဇရကံပြုတ်ပြီးတော့တော့ဧကတတ္တမဝါစတ္တဝါမြတ်ဖဲမှာဝါကတ်တော့အမိဂောဇရံပြုတ်ဒက္ခိဏဂေရီလို့ပဲခေါ်တာចောင်းတကြီးမှာအဲ့လိုဖခင်သတင်းသုံးပြီးတော့နေတယ်တဲ့အော်တင်းတင်းလေးမြတ်စွာဘုရားလုပ်ငန်းတော်၅ရက်ဘုရားဗုဒ္ဓကိစ္စ၅ပါးကတော့ကြားဖို့ပြီကြားဖို့ပြီးသားပါကြားဖို့တယ်မလားဗုဒ္ဓကိစ္စ၅ပါးစောစီထားရန်တော်မြတ်ကိုချင်းမြောက်ရရူပကာယတော်ချမ်းသာစေရန်အတွက်ဘုရားဘာလို့လဲဉာဏသိရအစရှိတယ်ကိုလတ်တော်တော်ပြုဆွမ်းကဝင်ကြတာကသိညာအကြံဖလာသမဘဝင်စားဆွမ်းကဝင်ကြရောက်တိုင်အောင်ဆွမ်းကမသွားရင်မနဲ့စောစောဟလာ6နာရီလောက်မနဲ့6နာရီညား6နာရီကွက်ဒီပိုင်းထားလိုက်ကွာအဲဒါနေပိုင်းမနဲ့6နာရီညား6နာရီ7နာရီညာဘက်ကည6နာရီနဲ့မနက်6နာရီ7နာရီအဲ့လိုရအောင်မလားအဲ့လိုပါမယ်ဆင်းရဲတိကျပိုင်းပြတာလည်းပြဿနာဘူးခေါ်ရထားပါတယ်မန်းကြီးပေါ့ဘုရားဆုံးကဝင်ချိန်နော်7နာရီလောက်တိမရအဲ့မျိုးဆိုပါဗျာတမပတ်ဝင်စားဆုံးကဝင်ချိန်ကြတာတက်မိုင်ပြေဝဲခပန်းကိုပန်းသင်္ကန်းကိုယုံတပိုက်တော်ယူစားပြီးတခါတခါတပါတယ်ဒါရရမ်းမောချာလို့မြို့ရနေရောနဲ့ဆုံးကဝင်အကြောင်းတို့ရှင်တပါးတည်းကြွတယ်ခင်ဗျာစောစောကပါဝတိပြည်တဲ့ဝင်သွားတယ်ဟိုပစ္စကဒါကပုံနာကြီးအိမ်သွားတယ်လို့အဲတပါးလည်းသွားတယ်ညသောဖခင်ကတခါလေတန်ခါလေးနဲ့ဆုံးကကြောက်ဝင်တယ်ကဆေးရနေလေးပြေလင်းချင်းလေးတိုက်ခတ်မြေတွေကမြင်းညော့ပင်နာတို့လည်းရေပွားတို့တဖွာဖွာနှင့်ကုန်လေအဲ့ဒါခကြီးတက်ဆောင်မြေမုံတွေကိုသိစေတယ်ဖုံနေမထဘူရောမြတ်ကမှဘေးတက်မျက်နှာကျအလားလိုက်ပါကြတယ်တိတ်နေရတယ်နေမထိုးအစားတော့လေတော့ကလည်းထိုးထိုးရမှပန်းပွင့်ပန်းပြားကိုယူဆောင်တိုက်ခတ်ပြီးတော့ဖခင်ကြွလမ်းတစ်ချက်မှာပန်းနေခင်းတယ်ဘယ်လိုမခင်းလာလဲလေတိုက်ပြီးခင်းအာလေနေတာခင်းပင်ကမြင်းမောင်းနေတော့မြေရက်လည်းအလုံးလုံးနှင်းကြနှင်းကြတဲ့မြေရက်ဒီကမြင့်မြေတွေကြီးကြောက်တုံးကြောက်ခဲကြောက်တယ်လေဦးချန်ဝဲဆူးညောင်းနေတာဖခင်တော့မှလမ်းတစ်ချက်အကုန်လုံးမရှိတော့ခြေတော်မြေပေါ်ခြာနေတာကမြေပြင်နဲ့ညင်ညွတ်ပြီးတာသို့မဟုတ်အတွေ့အကြုံသောယထာလက်ပြီးမှနဲ့ဘရုံမာဇာမင်းကြီးများတော့ခြေတော်ကခံနေရတယ်သူဘရုံမောရလာဖခင်မှအဲ့လိုရှိတယ်နော်ဟုတ်လားကြာဝင်ကြီးတွေပေါ်လာတာမဟုတ်လားဆရာမြတ်စွာဘုရားအဝင်ဝတကားခွန်အတွက်မျိုးရတရားဝင်ကတကားခွန်လက်ရချီတော့ခြားလိုက်တယ်ပြန်တော့ဘုရားရောင်ကြီးတော့၆တွင်ဟာမျိုးတယ်တခါတည်းဝင်သွားတယ်ရောင်ကြီးတော့တောက်ပါခဏဝင်အကြောင်းထွက်လာမကွာတော့မထွက်ပါဘူးကြောင်းမနေတော့ရိုးနေတာပါဘုရားမျိိုးတော့လက်ရချီတော့ခြားလိုက်တာနဲ့ဘာဖြစ်လဲကြောင်းတော့တွက်လာ၄တောင်ပြတ်တာထွက်တာတော့ဘုရားလာတယ်ဆိုတာမျိုးတကားရောက်တာနဲ့လူကအကုန်သိတယ်မသိဘူးရှင်အဲ့ဒါဆိုတာဆောက်အောင်လည်းအကုန်လုံးရွှေကြီးငွေကြီးနဲ့သွန်လောင်းထားသလိုအဆန်းတကျအဝတ်တန်းစားနေတာရက်ပတ်ဖုံးအုပ်ပစီဆေးတွေပြုတ်လုထားသလိုအယောင်တပြက်ပြက်တာတောက်ပြောင်းအယောင်ပြုတ်ပြက်ပြက်လက်နေအယောင်ထွက်နေဆင်မြင့်ချင်းကတလိုက်ဆန်းနေလားဖခင်မျိုးတဲ့ဝင်လာတာနဲ့ဘာဖြစ်တာဘဇူးမှာ
တိုက်တွန်းနေကြချော့မောနေကြမလို့ပဲနော်သူတို့အလိုလိုက်အရာပါရတင်းလို့တဲ့အတန်သဘောကျတဲ့အတန်ပြုကြညီကြစီကြအော်ကြပြောကြဖျားကြွားလာဟမ်မူရောက်တော့တွန်းလာနေမောမူရဖို့တို့ပဲစီစောင်းဆိုင်ဒုရရမယ်လူတွေကမတိရပဲသူ့အတူမြည်ဘုန်းကစီပါတော့ဖျားရတယ်နော်ဝင်လာတာနဲ့အဲ့လိုဖြစ်တယ်လူတို့ကိုယ်တိုင်ကဝက်စင်တာတော့ဗရိနတော်လက်ောက်လက်ချက်တရားလည်းပဲဘသူမှတီးနေခန့်နေကြအလိုလိုအတန်မြည်လူတွေအဲ့ဒီတင်ကြတာနဲ့ဖခင်မြေတော့ဝင်လာတယ်သိတယ်တယ်လူတွေအားလားသူတို့လက်မှာဝတ်ဝတ်ထားတာဝတ်တန်းစာတွေလမ်းမှာဆွဲကြိုးတွေလက်ကတည်းအဲ့ဒီဟာတွေကတစ်ခုနဲ့တစ်ခုဘယ်သူမှလာမတူးပဲနဲ့ခတ်ပြီးတော့အတန်းနဲ့ကြီးလာလို့ရှင့်ဩဖခင်ကြွားလာတာပဲအကုန်လုံးအိမ်ထဲကနေထွက်တပတ်ကလေးမဟုတ်ပါတဲ့အိမ်ထဲထွက်လာကြဒါကတော့တစ်ခုလေးရှင်မလားအခုတော့မြေထွက်အတန်းကြီးလာတယ်အဲ့ဒါဝေကောင်းစားတာများဝတ်ပြတာအဲ့ဒါအဝေကောင်းရုံကောင်းများဝတ်ဆင်ပြတာဖရာရှိဖရာပူဇော်ကြတယ်နန္ဒာဘမန်လက်ဆွဲပြီပူဇော်ပြီးမြေတမ်းမှာမစဉ်းစားရပြတယ်နမနန္ဒာဘမန်ဖရာပူဇော်ပူဇော်တပည့်တော်တွေကိုရာတော်ဆယ်ပါတပည့်တော်တွေကိုအပါ20တပည့်တော်ကအပါတရားပေးတော်မှာစွမ်းနာကြတဲ့တန်ဃာတော်များတောင်းယူဆုံးကတ်မြတ်စွာဘုရားတပည့်တော်လည်းယုံငင်ပြတဲ့နေရာတော်ခန့်ချင်းဆုံးကတ်ဆုံးပွင့်ကိစ္စပြတာမြတ်စွာဘုရားဓမ္မတည်းအလိုအဆအဲ့ဆက်ပြတာအလျောက်တချို့တရဏကောင်သုံးပါးတရားချို့၅ပါးတရားချို့သောတာပန်ချို့သာနာရာနာဖြစ်အောင်ဒါသာကြာချင်းရောက်တရားဟောတရားပြီးကြောင်းပြန်ကြွကြောင်းတော်ရတာကနတ်သာတော်ဆောင်ဝင်အသက်ခင်တာတော့ဘုရားနေရာတော့မှာရာကိစ္စဆောင်းကိစ္စပြီးဆုံးခြင်းဒါကတော့များဆုံးစားပြီးခြင်းလေဘုရားဆောင်းလေးစားပြီးဆရာမနက်ခင်တရားဝဲတစ်ပွဲဟောတယ်နော်ပုံမှန်အဲ့ဒါဟာဘုရားဆုံးစားဘာလို့ဆုံးကြတယ်ခဏဆုံးစားပြီးတော့မနက်ခင်တရားဟောအဲ့လူများအပေါင်းကိုကြိုးရအောင်ရှင်းရတော်မူကြောင်းပြန်ကြွပြီးတော့ဟာတာမြတ်စွာဘုရားကတန်ဃာတော်များဆိုတန်ဃာတဲ့ဆုံးစားပြီးတယ်လို့တချို့ကတချို့ကလည်းဖျားနေတယ်တချို့ကလည်းဖျားနေတယ်မလားကိုယ်ဆက်ရဆက်သွားဆုံးခံနေကြတယ်ရှိရတန်ဃာတော်များနေစမ်းပြီးတဲ့အချိန်17နာရီကောင်ဟောများလို့ဆုံးစားအဲ့ဒါလူကြိုးရအောင်မြတ်စွာဘုရားရဟန်းတော်များဆုံးခဲ့စားပြီးပါကြောင်းလျှောက်ထားရတယ်ဆိုထိုခါမြတ်စွာဘုရားကနာကုတ်ကြောင်းတော်ကိုကြွဝင်ပြီးတော့အဲ့ဒါဆရာကနာနာခင်ဆုံးခဲ့စားပြီးသူပြီးရကနာကုတ်ကြောင်းတော်နေအလုပ်ကြီးရမ်းမခန့်တာတဲ့နေရာမှာရန်တော်ညီမှုစည်းကရာနေရာမှာထိုင်ဆေးလာဆေးကြောခြေစဲ့အမျိုးရက်ဒီရင်းကရန်တော်အပမရာတရားသိခါသုံးပါပြည်စုံကျိုးစားကျိုးအထုကြလောကမှာဖျားဖြစ်ပေါ်ရလဲခဲရင်လူဖြစ်ကိုလည်းရာရတဲ့သရာတရားနဲ့ပြည်စုံရတယ်ရာရတဲ့ရာဖြစ်ကိုလည်းသရုံးတရားကိုကြားနိုင်ရပွင့်လားနာကြောက်ကိုမရောက်ခဲရင်လေလို့ဘုရားဆုံးပါတယ်ဒုံလုံးပါတရား၅ပါးအောင်ဆရာဆုံးပါဘုရားဆုံးပါအဲ့ဒါအေယောဒီဝတိဒီဝတိအောဝတိလို့လာတယ်မလားနေတိုင်းနေတိုင်းဘုရားဟောအဲ့ဒါအဲ့တော့မြတ်စွာဘုရားအရာဒေါ်လာတရား၅ပါးဟောပြီးတဲ့နောက်မှာပဲအဲ့ဒီပြိတ္တမှာပဲအဲ့ဒီအစည်းအဝေးမှာတချို့ရဟန်းတွေကကမ္မထံတရားမေ့လျှောက်ကြတချို့ရဟန်းတွေကစေအလုံးစားကမ္မထံတရားဖျားပေးအတိအသေးကိုကကမ္မထံတောင်းယူတရားနာပြီးကြတဲ့အခါရဟန်းတော်များဟာမြတ်စွာဘုရားရှေ့ခိုးပြီးတော့အရာနေတဲ့ရာဌာနညင်းတဲ့ရာဌာနအတိအသေးသွားရတချို့ကလည်းဒေါ်တဲ့တောင်းတချို့ကလည်းတပ်ပင်ရင်တချို့ကလည်းပဲစတုမာရနေပြီတချို့ကတောင်းနေပြီတချို့ကလည်းရာမန်တချို့ကတုတိတာတချို့ကနေမာရနေနေပြီတချို့ကလည်းပရဏိမိတာဝတ္တပရိနတ်ပြီးတိုင်းအောင်ရဟန်းတွေကိုသဘောကျအကြရထွက်သွားကြနော်လက်ပြီးဘုရားတောင်းနာခစ်တော့ကတဘိုးကြီးတဲ့ရဟန်းတော်များရှိတဲ့ခါကျတော့လူပြည်တွေမို့လက်ပြီးထောင်ကိုတော်လေးရောက်တယ်နော်ကိုတော်လေးကနေရာတကာရောက်တယ်လက်ပြီးမှာတင်ငန်းရောက်နေဖုံးလွှမ်းတော့ကိုတော်လေးရောက်ထွန်းတော်မြတ်စွာဘုရားကဏ္ဍဦးတွေကြောင်းတော်ကိုဝင်တော်မူလင်လက်ရနန္ဒမခန္ဓာလေးလျောင်းလျောင်းပြီးတော့မြတ်စွာဘုရားကထပြီးနေဒုတိယပိုင်းတတ္တလောကကိုကြည့်တော်မူတယ်ဆိုတော့မနက်ခင်းပိုင်းကြည့်တာနော်ဟုတ်လားဆုံးမတော့ငါခင်ဗျာကြည်စည်တယ်တမောဝင်စားတမောကထားတယ်ငါဘယ်လိုသွားတရားဟောရမလဲပါအကြောင်းရှိတယ်လေဒုတိယဘိုင်းနဲ့တတ္တလောကကြီးကိုကြည်ဒုတိယဘိုင်းဆိုတော့တို့တော့မှန်ကြီးတဏှာကြီးလောက်ရောက်သွားပြီအဲ့ဒါကြီးနော်တဏှာကြီးနဲ့ရဟန်းတရားဟောပြီမလားတရားပြသတာမြတ်စွာဘုရားတဏှာခွဲလောက်ခဏတဏှာကြီးလောက်ရောက်ပြီနော်အဲ့ဒါတတ္တလောကကြီးကိုဆင်းရဲတော်မူတတိယဘိုင်းတို့ဘောဇရကအမိမိနဲ့ထို့လိုမြို့ရွာနေတဲ့လူတွေဟာမနက်ခင်းတုန်းကတို့အလှကြီးတန်းကြီးပြေးတဏှာတော်များကိုဆုံးဝတ်ပြုအဲ့ဒါပြီးသိမ်းဆဲဟုတ်လားအချက်တပြုတ်တဲ့ဥစားတွေပါတယ်လူဘတော်မပြည့်တဲ့တင်းဆဲဆဲဆဲခဏနာနာပြီးတော့နှစ်နာရီသုံးနာရီကျော်ဆိုဘုရားကြီးတရားနာဖို့ရနာကြအဲ့တော့တရားနာလားအရှင်လာလားညလည်းညမလာမရဘူးညဆို6နာရီဆိုမျိုးတကားတွေကပိတ်ပြီဝင်ထွက်လို့မရတော့မျိုးတွေကစောစောကစောတကားစောမလာတာမှတွေဟဲ့လူဘတော်အဲ့ဒါမင်းပါသလားဟမ်အဲ့တော့ပါခဲ့သလားရှိတော့ဘောင်းလူဘတော်ဆိုတော့ငရဲပြီးရောက်လာတယ်လို့လူဘတော်ငရဲပြီးရောက်နေရုပ်ကဘာမှတခြားကြည့်ရတခြားကြည့်ကိုရုပ်ကငရဲဥကဂျိုးကပြီးတက်လာတဲ့ယုံကြီးနေတယ်နည်းမဲနည်းမဲဝယ်လို့ရဘူးလို့အဲ့လိုဖြစ်နေသလားဘာဖြစ်နေဘူးလားသိကြသိလို့လား
么的也没还不知道别的会报啥的进来嗯嗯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 嗯对呀，俺俩明早回家的，路边等我，忙来看嘛我，路边等来了，飘着飘逸的把这等俺这路呀，回家不早，俺咋慢慢的来说，俺别的俺俩，讲我咋的个，我等讲恁的，我啥的我有，俺俩牛人嘛的，我带用俺的不走了，我用我瓜子，还想么扒呀不？喏，抓娃的，他不么再要呀不？回家讲俺抓的是啥？好嘞，啊，把我问他了，把我生了了，朋友叫他拉表脸么？骨头也就那么大了，他拉表脸。这个不要铺苗满了药什么家务的讲的蒙人的妈妈那里讲的干嘛吃啥蒙人的他什么的他那边的是吧啊他需要拿我来需要拿我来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 拿啊，都是黑的，都是。谁家讲的吧？皮羊的，我家回家的呀。啊，皮羊，我也是。都要都，妈的，他妈嘴里没你的沙瓦钱。皮羊背啥子？嗯，都是养养的，养的。风景是的，风景啥的，对吧？酷克瑞的风景啥都没得的。风景啥的。我的但先去生的那个路的看嘛我是啊但先去生的去养是了都来去养俺来去养帮别人也没去过来去养我在我他就来不了爸妈过来三姐来爸妈没事有爸妈比别人没有有有呗但你那里有三姐我三姐嗯我的爸妈嗯对啊我比如说我的我有没有我有没有不要讲的都不要拿拉下那咋变得讲的不得的今天了不得的后边的下边的抓到目的呀好啊啦别的呀问了你来的呀问慢记那哪一都哪一你哪一个把手上边老板这是把大概是必有非爱嘛那边不打了哎有照片啊那边你那边留留的好的呀好呀别留留的呀我打的那情绪那情绪是吧那情绪是吧我那个那种手上的那些姑娘来的时候啊他要这样子本来就这样子好了他要来买的。他要你来好了他要来江苏去买江苏不行他要来你来好。他要不到一下不到龙安的他要不到一下他要。把那枪拿一下你咋了。别说别的给啥别说不别说别的给啥别给啥他要龙安的别不离买家买给啥。对呀喽枪拿一下你要把你上的拿一下去了。三年以后，雷班班长就行。本来班的家，雷奶雷奶就家多了。伢五班，雷奶伢六班，雷奶木林班雷奶八样了。好了，伢那厂内啥有的？可能奶是奶，姑奶是奶，但伢五班雷奶。那老不里买伢嘛给啥？哎，雷奶对嘛？可以俺那边没有。没得买伢嘛给啥？看那三奶么啦？三奶，但奶那奶一天。嗯，后来都奶雷奶，俺奶厂奶一天，好吧。没到呀他家等下都 A 那么不那里不要好了你要说不要不是不要给他送上比那边不要弄安的送下 BB 的不要等下不要你要把他安的我觉得不要你要的要不能 BB 的也求也求不要的也求不要你要说不要你要说不要也求那么你的什么我觉得我把他给他给他培养你家那个油上变色的，看那个的不让我转嘛，你要看他呀。那咋变？过来来的，一动的，一手的，那个等下我用开盘子，开盘就死。过那个到电表的，你咋在那看那个的不让我的看那的，你要嘛？看那没看那台，看那家那个伢那个的嘛，兄弟呀。你这样，你那样，阿弟的培养的早哪家？你没看，你没看，不里嘛伢嘛，给说。然后变得那没小家就像那个没面小他家就像你的亚娜不一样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 的亚娜不一
ရသာပြဒနာမေကြောင့်ကမဏတရားမြတ်တဲ့ယဟန်တရားနာမယ်ယဟန်နဲ့ဖခင်အဲ့ဒါတည်းလူလာကြတဲ့ပြည့်စုံအောင်ယဟန်နဲ့မေးသမျှလက်ပြီးတော့ဟောပြောအဲ့ဒီမှာလူတွေကမရှိတော့ယဟန်နဲ့6နာရီရစတာဘူးလေမရှိတော့အဲ့ဒါညည်းဦးရန်9ရက်10နာရီလောက်ယဟန်တော်များတရားဟောယဟန်တော်တွေတရားဟောတာ20လူတွေတရားဟောတာ20လူတွေကမနက်10ညနေညနေပိုင်းလောက်ပဲရောက်တာပါနော်နေနေကစောင်းစောင်းတော့နေလေညနေလောက်ညနေတံဃာရရအရာညာဥပိုင်းကနေပြီးတော့ညာဥပိုင်းပေါ်စင်နိုင်လောက်ထိတံဃာရရနေလေနဲ့နေလေကိုတော်တွေဟောသေးတယ်ဟောလူတွေကညနေခင်းမှာဟောတာနေလေခင်းတံဃာရဟောနေလေခင်းတံဃာရနေလေခင်းနဲ့ဟောနဲ့ညာဥပိုင်းနဲ့နှစ်ချက်ညောင်ညာဗောဓရဇလုံကပြီးဆုံးတဲ့အခါရဟန်းတော်များမြတ်စွာဘုရားရှိခိုးဝိပုဖဲသွားဇာတိကစကြောက်တာလည်းပေါ်တသောမှန်ကြနတ်ပြမာတယ်အဲ့ဒီမှာအခွင့်ရေးရတကောင်းရမှာဘယ်သူတွေရောက်နတ်နတ်ရဲ့မြမာတဲ့သူတို့မေးလာတယ်သူတို့မသိတဲ့အကြောင်းရတယ်ဒါမှမဟုတ်ကိုရောလို့မင်္ဂလာတုတ်တံလေဟုတ်တယ်မလားညဝူရလုံးမြောက်တန်းခါရချင်းရောက်တည်ရှိတော့ဇေတုံအကြောင်းတကြီးတစ်ခုလုံးမှာတယ်ဩဘာတိတော့ကိုရောင်ကွားမဲ့ထုံနေတောက်ပဇေပြီးတော့ဒါရောက်လာအညာတရဒေဝတာနတ်သားတရရောက်လာတယ်လို့ပြောတယ်မလားအဲ့ဒါနတ်တွေကိုတရားဟောအဲ့ဒါပဲရှင်နေဆိုရင်17နာရီ12နာရီ3နာရီ2နာရီည2နာရီဒီဖရာမအိပ်ဘူးဘာလို့လဲနတ်တွေတရားဟောဖရာမြတ်စွာဘုရားသာသနာနဲ့အလုပ်လုပ်စားတာကြည်နော်အဲသာသနာတော်မှာနေတဲ့ဘုဖရာသာသနာဆိုတာဇင်ခံမှုမဟုတ်ဘူးနော်အာရာဒီထောင်သားနဲ့မြတ်စွာဘုရားဒီသာသနာတော်ကြီးဒီလိုဖြစ်လာအောင်တည်ထောင်သွားတာအဲ့ဒါဇင်ခံသွားတာမဟုတ်ဘူးသာသနာဝင်ရောက်တာဆိုတာဖရာသာသနာအလုပ်လုပ်ဖို့ပဲဇင်ရက်နေဖို့မဟုတ်ဘူးကတော့အဲ့ဒါမှတ်တာလက်လာပါရှာဘူးလည်းမဟုတ်ဘူးမြတ်စွာဘုရားအဲ့ဒါလောက်အချိန်နဲ့ဘာအလုပ်လုပ်သွားလဲတရားဟောသွားတာပဲမဟုတ်လားတရားဟောတာဒီပင်ဖရာတို့အလုပ်ဒါစာသင်စာချလုပ်ရမယ်တရားစကားဟောပြောပို့ချရမယ်ကိုယ်တိုင်ကျင့်ကြံအားထုတ်ရမယ်ဒါသာသနာတွင်းမှာလုပ်เสียအလုပ်တွေပဲနော်ဒါစားလက်လာပါရမရဒါလည်းပြုဆိုင်မလို့အကြောင်းတရားအထောက်ပံ့ရရင်ပြီးပြီတော့ပြီတရားနဲ့မကြည့်တဲ့လူတွေကိစ္စတွေလျှောက်လိုက်နေကြမလို့ဒါဆိုချင်းညိုလူချင်းညိုလောက်ဖို့မလို့ကိုတရားနေလမ်းကြဖို့မလို့လူချင်းညိုလူချင်းညိုအားတော့လျှောက်လို့နေခါလဲတရားတွေကပြက်တရားပြန်ရင်ကိုတော့ကမကြအောင်အနေခတ်တာကြောင့်ဘုရားအပေခတ်မှာဒုက္ခရောက်မယ်လေးစရာတော့ပြောတော့ကြဘူးလောကအောင်မခြင်းအနေခတ်လူလောကမှာမျက်နာမတာဖြစ်ရတယ်လူမွေးချင်းမပါတော့ဓမ္မအောင်မခြင်းအပေခတ်တရားနည်းလည်းမကြလာဖရာမကြိုက်အများလိုက်ဘုံကြီးမိုက်နှင်းလွဲစေတော့ဖရာမကြိုက်ဩအများဒီလိုဖြစ်နေတာပဲအများလို့လည်းအကုန်ချက်လို့အာဘုံကြီးမိုက်နှင်းလွဲစေတော့ဘယ်လိုလဲဟမ်ဖရာမကြိုက်အများလိုက်ဘုံကြီးမိုက်နဲ့လွဲစီတော့ပြင်းစရာတော့အဲ့လိုပြောကတော်တော်နဲ့အဲ့ဒါလွဲစီတော့မယ်နော်ဖရာမကြိုက်ဘူးသူများလောက်တယ်ဆိုတော့ဆက်လို့ပဲဖြစ်မှာသူများခံသူများငရဲကြရင်လိုက်တော့မလားလိုက်တော့သူများတင်လိုက်တယ်မလိုက်မလားသူမလားသူများတင်လိုက်တယ်မလားတော့အရာရောတပြင်အရာမြတ်စွာဘုရားကမင်းသမီးယာမကိစ္စတဲ့နတ်ပြမာတွေအတွက်ပြဿနာတွေဖြစ်ပြီးအောင်ညာထာနောက်ပိုင်းမိုးတောင်ရံပိုင်းနှစ်နာရီရမှာ3နာရီ4နာရီ5နာရီ6နာရီဟုတ်လားအဲ6နာရီကိုလည်းပဲတဲ့6နာရီကိုဘယ်နှပိုင်းပိုင်းရမလဲ3ပိုင်းပိုင်းလိုက်ဘယ်နှပိုင်းလဲ3ပိုင်းပိုင်းလိုက်ဒါစမရအောင်3ပိုင်းပိုင်3ပိုင်းပိုင်းလိုက်လို့ရှင်2နာရီ3နာရီ4နာရီ3နာရီ2နာရီ3နာရီ4နာရီ5နာရီ6နာရီ3ပိုင်းပိုင်းလိုက်ပြောရမယ်2နာရီပြန်ခဏလိုက်ပြပါဦးဘယ်နာရီဘာနှစ်ကပြီးခဲ့ပြီလေတော်တော်2နာရီကုန်ခဲ့ပြီနှစ်ကိုထည့်တော့လို့မရတော့ဘူးဟုတ်3နာရီရောက်မှ3နာရီဆိုတာ3နာရီ4နာရီ5နာရီ6နာရီ4နာရီပဲညာ7နာရီလေညဦးရန်6နာရီမိုးသားအဝါတန်းကောင်ရန်6နာရီမိုးသားရန်6နာရီ6နာရီ3ဆို7နာရီမဟုတ်လား6နာရီရော3ပိုင်းပိုင်းဘယ်နှနာရီပြရ7နာရီနဲ့7နာရီ15မိနစ်ပြရအဲ7နာရီ15မိနစ်ညစာပြန်မိုးသားရန်ကို3ပိုင်းပိုင်းနဲ့ပြရနာနာစင်ကလည်းစားပြီးထိုင်ချင်းဧရိယာပေါ်နဲ့မြတ်စွာဘုရားနေတာများလက်ရောက်မအေးရတယ်လို့ကနေလက်ကင်းတွေခဏလေးပဲစီရအဲ့ဒါမို့ခဏလေးပဲခဏလေးလား
ကိုရော်လေးကိုရော်လေးတရားဟောပြခဏနားကြည့်လေလူတွေတရားမဟောခင်တနားခွတ်တနားခွတ်လာနိုင်ဝတ်တော့ရှိမှာရှိမှာခဏလူတွေရောက်လာတရားဟောဘုရားမနားရအောင်နော်မြတ်စွာဘုရားနားနေတာဗောဘုရားပဲဇိန်နဲ့အိတ်နေမှာဗောတွေ့လားတော့ကမှာသာသနာတော်မှာသင်္ဃဝတ်နေအလုံးမရှိလို့ထင်တဲ့လူတွေလာကြည့်လေဒီသာသနာတော်ကိုအလုံးမလုံးပဲထူထောင်သွားတာလားဟုတ်လားအဲ့တော့အလုံးမလုံးပဲကြီးပွားတိုးတက်နေတဲ့ပုံစံရှင်ပြောသားဘုသူတွေတဲ့ဟိုဘာစီလားမစိုးရင်ရဆရာတော်အဲ့ဒါဟိုမာမင်းနဲ့မာမင်းနဲ့ရဆရာတော်ဆရာဝန်ကြီးပြောတယ်အော်တိုးတက်ခြင်းကြီးပွားခြင်းလုံးလုံးမပါအလုံးမလုံးပဲတိုးတက်ကြီးပွားနေဘုသူရှိတယ်ဒါပြောတယ်ရှင်ရှင်လာပြောတယ်အလုံးမလုံးပဲကြီးပွားတိုးတက်နေမြင်ဘူးသလားဒီသာသနာတော်ကြီးဒီလိုအောင်မြင်ပရောက်တာအလကားသွားသူဖရာအာမဒီတဲ့အာမတော်ပဲတဲ့အလကားဖြစ်လာမှာမဟုတ်ဘူးမြတ်စွာဘုရားဘုံကံကြောင့်အဲ့ခြေလောင်းဆိုတော့ဖြစ်လာတာမဟုတ်ဘူး။ဘုရားအလုံးလို့သွားလို့ဖြစ်တာနတ်ဖန်ဆင်းတာမဟုတ်ဘူး။နော်။နတ်လည်းဖန်ဆင်းတာကိုဘုရားတကုနဲ့ဖန်ဆင်းတာမဟုတ်ဘူး။ဟုတ်လား။မြတ်စွာဘုရားအလုံးလို့သွားတာ။အဲ့ဒါ၃ပိုင်းညအဲ့ဒါအဲ့၄နာရီလုံးလုံးဘုရားအိတ်နေရောအဲ့လိုမဟုတ်ဘူးတဲ့။တနာရီနဲ့15မိနစ်တနာရီနဲ့15မိနစ်။ဟုတ်တယ်တနာရီနဲ့15မိနစ်ဆိုပြနော်မိနစ်60ဆိုတော့15မိနစ်ထောက်မအောင်၄ပိုင်းဆို။သုံးပိုင်းပိုင်းပြတာမြတ်စွာဘုရားတနေ့ကအထိုင်ချင်းဣရိယာပုနဲ့များတရားဟောတာကိုအဲ့ဟောလို့မများတော့ထိုင်မဟောရတာထိုင်ပြတော့ဘုရားတရားဟောရတာများမနဲ့စောစောထားတယ်ဘာလို့လဲသမာဘဝင်လာဥပကာရတော့ပင်မနွမ်းနယ်မို့ပြေပြားဖို့ဣရိယာပုမျှတဖို့ရန်တနာရီနဲ့15မိနစ်ဖလောက်ဘုရားလမ်းလျှောက်နေဘာလဲဘလောက်လမ်းလျှောက်တနာရီနဲ့15မိနစ်ဒုတိယအချိန်နောက်တဲ့တနားရီနဲ့15မိနစ်တော့ကတော့ဘလောက်ရောက်သားဆဲ3နာရီနဲ့15မိနစ်ရောက်သားပြီနော်ဟိုဘက3နာရီ15မိနစ်ကနေပြီးတော့ဟိုဘက4နာရီကျော်ကျော်လောက်ထိမြတ်စွာဘုရားဒုတိယအချိန်မှာခန္ဓာကိုယ်ကျောင်းတော်ကိုဝင်လက်ရနန်းတော်နဲ့သတိတမ်းဆိုလက်မလို့ပဲခဏလက်ရောက်ဘယ်ရတော့တနားကျော်တော့လာကြဖြစ်လာတတိယအချိန်မှာရောက်တာမြတ်စွာဘုရားဟာထောက်ဘက်ထိုင်တော်မူရဲ့ရှိရှိဘုရားတို့ရဲ့အထာဒါနာသီလအဓိကရာကုသိုလ်ပြုခဲ့ဘူးတဲ့ပုံကိုယ်တတိယအချိန်မှာရောက်တော့ဘုရားပြန်ထတနိုင်းစံကားမလို့ပြတာဟုတ်ပါကြတော့လူရောက်ထင်မှန်းကြည့်တယ်ဘာနိုင်အဲ့တော့တင်ပြတော့သူက3နာရီနဲ့15မိနစ်မှာလာလျှောက်ပြီးတာမလားနောက်ထပ်ကတနိုင်းစံကားမလို့ပဲလေအဲ့15မိနစ်ဆိုတော့ဒီဘက်က45မိနစ်မှန်းတယ်မှန်းတယ်တော်လေဟုတ်ပါကဆယ်4နာရီခွဲ4နာရီခွဲလဲအောင်ထားတာ4နာရီခွဲ4နာရီခွဲရနေပြီးတော့5နာရီကျော်ကျော်ဟိုဘက်ရောတမဘဝင်စားနေတယ်ကွာ။ထိုင်တမဘဝင်စားဆရာလိုက်ကြည့်နေ။ဘာလဲကြည့်နေ။လောကကြီးမှာဆွေရှင်ဖရာရှင်ကိုရမြတ်တဲ့သာသနာတော်မှာကုသိုလ်ထူပြုခဲ့ကြတဲ့ပုံကိုကျွတ်တောင်းဝင်ထိုင်တဲ့ပုံကိုဆရာလိုက်စား။တရားဟောမယ်။တကယ်တော့ကြာမြတ်စွာဘုရားကနော်။ဟိုဘက်ရက်ကြရဖရာနောက်တရက်အတွက်အလုပ်ဖွယ်အောင်လုပ်တွေကိုကြည့်နေ။အဲ့ဒီကြည့်နေ။ဘာလဲပါလို့ရမလဲ။အဲ့ဒါဗုဒ္ဓဆက်ခုနဲ့တခါတော့လိုက်ပြီးတော့ကြည့်နေတာမြတ်စွာဘုရား။လိုက်ကြည့်တော့မြတ်စွာဘုရားအဲ့လိုမျိုးနေတိုင်းဖရားရတာဗုဒ္ဓလုံးငန်းစင်အားကြက်တော့ကနားလဲဟုတ်လားအဲ့လိုနေတိုင်းနေရတော့ခုဘနဝါတော်ရှိပါရင်တော့ဟာ17ဝါတော်ရောက်သွားပြီ17ဝါဒါခိနာဂတိကျောင်းတော်ကြီးဧကရသမဝါနာလဧကနာလပုဏ္ဏယောနာလပုဏ္ဏနာလဗါတယ်ကိုရောလို့နာလကဝါဝါဝါဆိုတော့ဘယ်ရွာလို့ပါလိုက်မှာနာလကပုဏ္ဏယောနာလကပုဏ္ဏယောဒီမှာကဧကနာလပုဏ္ဏယောနော်နာလကနာလကပုဏ္ဏဘုရားပါဒီမှာတက္ကိနာကြီးတွေကျောင်းတာကြီးမှာဖရာသတင်းတောင်းနေကြအချင်းဟိုကနာလိကာရုံကျောင်းတာအကျောင်းကားလည်းမတူလည်းလို့ဖြစ်ဆရာကမြေကရသမဝါဖရာကဆိုတက္ကိနာကြီးတွေကျောင်းတာကြီးအမိဂောသရကံပြုအဲကျောင်းတာကြီးမှာနေဘုရားကိစ္စပြုလုပ်နေတနေ့ဖရာအဲ့လောင်းနေပြည့်စင်မရမောတော်ရန်ဘိုင်းအဝင်ပါဖရာရတတ္တလောကကြီးတစ်ခုလုံးကိုဖရာကြီးပါမြင်တယ်ခင်ဗျာတရားဟောရပုဂ္ဂိုလ်ဖရာမြင်တယ်ကတိဘာရတော်ဆိုပုံနာအဲ့ပုံနာကြီးလည်းထောင်မင်္ဂလာသဖြင့်ငါဖရာသွားရင်တရားဟောရလိမ့်မယ်ဖရာမြင်အဲ့ဧကနာလရွာသားကတိဘာရတော်ဆိုမြည်တော်ပုံနာလည်းထောင်မင်္ဂလာခန္ဓာကျင်းပတယ်နေ့ပုံနာကအမတချမ်းသာတဲ့ပုံနာတစ်ထည်ကြီးဟောသေးတယ်မှန်မှန်နွားပိုက်ပေါင်ကောင်းကြီး3000ပြင်ဆင်ထားတယ်နွားဘူပြောတာလည်းမဟုတ်နော်ဝါနွားလာဥဒပခိုင်းနွားကြီးလေလုံးနွားကောင်ဘလောက်လဲ3000 3000ဆိုတော့ထုံထုံအားဖြင့်1500ထုံထုံဘလောက်လဲ
လေကားထောင်ဟင်လေကားခဏလေးကြောင့်မနေတော့တာအဲ့ထုံတော့လုံးမ1500တော့ရှိမယ်ထင်တယ်ဒါကတော့မပါဘူးနော်အဲ့နွားတွေမှာတဲ့ဥဂျိုတွေကိုလဲရွှေနဲ့စက်တာရွှေဥဂျိုအစွတ်တဲ့လှပဆိုတာတန်းစားဆင်းငွေခွာစွန်များတယ်ခွာကိုငွေနဲ့စွတ်တယ်အဲ့ချွတ်ကြဂျိုးရွှေနဲ့စွတ်ပေးတာဟမ်အတုတယ်ဘယ်အတုရောတကယ်ဂျိုးအစစ်ကွာဘောကအခွန်စွတ်ထားတာဟုတ်တယ်အတုဆိုရမှာဂျိုးပါတယ်ဟောက်ကဟောဟောလို့အခေါင်းကြီးအင်းအခေါင်းနဲ့အဲ့ဒါလှအောင်လှအောင်လို့အားလုံးသောနွားတို့ကိုပန်းဖြူများနတ်သားလန်ကားကြောင့်ရပေးဒါပန်းနေရတဲ့ကုန်းပြီးလည်းပင်မှာစော့နတ်သားလန်ကားကြောင့်ရတော့အိန္ဒိယကလည်းမပါပါနဲ့နော်လက်နဲ့စော့လိုက်တာမလားအဲ့ဒါနွားတန်းသားဆန်လို့ဆန်ဦးကောင်ခြေလေးပါလို့အင်္ဂါ9တွေတဲ့ဗျနတ်ပါတဲ့နေနွားကောင်းလက္ခဏာနဲ့ပြည့်စုံတဲ့နွားတို့ကြီးဖြစ်ပြီးတော့အဲ့ဒါအချို့နွားတွေမှာမျက်စင်းဓာတ်ကြောင့်အညိုးကြောင့်ညိုးမောင်အစင်အချို့နွားတွေမှာဖန်ရောင်ပေါ်မှာဖြူသွားတဲ့အစင်အချို့နွားတွေမှာတန်းသားရောင်နေတွေတော့အစင်ချုံနွားတွေကမဟာသာကရကြောက်လာပျောက်ကြသောအစင်နွားတရောင်ဆိုတာနော်နွားရှိတယ်မလားအဖြူအောင်ညူအောင်ရှိတယ်နော်နတ်တုံနှစ်ဖြူနှစ်ပြားခေါ်တာမလားအင်းနှစ်ပြားကြီးခေါ်တာအမှန်အဖြူအောင်ကြီးလားလူတွေလည်းခေါ်တာမလားအာနှစ်ပြားကြီးလေနည်းနည်းအာစအုပ်စအုပ်ကအနီအောင်လေးပြတာမလားအနီအောင်တန်းတဲ့နွားဆိုတာမလားစအုပ်ခေါ်တာမလားစအုပ်လည်းဟုတ်ပါဘွာစအုပ်ခေါ်တာမလားမလို့ပြရဘူးမကန်နီးအာရတဲ့အလုံးသမားနွားအလုံးသမား900အလုံးသမားအသက်ဆက်ဆက်အဝတ်ဖြူတွေဝဲအဝတ်ဖြူကတော့တို့ခေမင်္ဂလာလုံငါဝတ်ကြတာကနော်အော်ဖရားကြောင်းကံပွားတဲ့ခါလာတို့ကစက်တည်းမင်္ဂလာရှိဦးရအပြစ်ကင်းတယ်ဆိုတော့အဲ့ဝတ်ဖြူတွေပေါ့ဒါဘုရားဟိုမလေးဘောဒီမင်္ဂလာခင်းတော့ဘုရားမနေအဲ့ဒါလက်ပါတတိကဲ့ရမှာဆိုတော့အမောအမြတ်နေတယ်တို့ဝတ်ကြတာအခမ်းအနားတွေမှာအကုန်လုံးအဖြူတွေယူပါတချို့ဘသားတွေအဖြူဘရွှေအနာကုန်းနဲ့အလိုလားရွှေအောင်စားအနာကုန်းနဲ့ဟာဟာဘာလို့လဲအနာကြမှာရွှေအောင်နာကုန်းတယ်အဲ့ဒါဝတ်ဖြူတွေဝဲနန္ဒပန်းမနဲ့တန်းစားဆင်းပြီးတော့အဲ့ဒါပခုံးဆုံးမှာတင်းတင်းတင်းပန်းခွေကြီးများကိုစွတ်ထားကြတယ်ပခုံးမှာပန်းခွေကြီးလွယ်ထားကြတယ်တဲ့ဟာလဲမင်္ဂလာကျင်းပတာတထေးတထေးကြီးကတိပါရလာစားပုံနာတကောလုံးဆေးတာမြင်နေတာလင်းကြအောင်တလက်လက်ထွက်နေတာထွက်ကြည့်တော့ထုံတော့18ခုလေးညာတစု18ခုကိုတစုထုံတော့ထုံတော့ပြတဘိုးကြီးနှင်းတန်းများလည်းရွှေပြားနဲ့ကုတ်ပြီးတော့ထားရတယ်ထုံတော့ထုံတော့ဟိုဘက်ဒီဘက်ထိုက်အဲတဘိုးတော့ဟိုဘက်ဒီဘက်ထိုက်တယ်အလဲတွေတော့ရမလားလဲတွေဘာဒီမှာကြည့်လိုက်အစ်စ်လေးတွေဒါကခင်ဗျားတို့ဘာမှမနဲ့မသိတာအစ်စ်ပေါ်တာตัวละสุยาก็ปิดตาถုံน้อง900อันน่ะปฐมาอุซงถုံน้องวนซองนัว10กองกะပြီးတော့จันทร์ถုံน้อง4กองสิกาจ้วยจันทร์น้าเมียก็ปั้นน้าเป็นแม้ต้นน้าเมียเล่เลยไว้จันทร์น้าတော့อปูจูซองပြီးတော့ทานัวกอง3000น่ะมาเนาะถုံน้อง10กูดะซุน่ะอะราမျိုးแลดะซิป่ะเด้สบ้าแลမျိုးแลดะซิสิป่ะထုံတော့ဆယ်ဦးတို့သမားကျဲဦးအဲလက်သမားပါကြည့်လက်သမားတယောက်စီသာအလဲလဲထွန်ရကြရတယ်တယောက်စီသာအလဲလဲပြိုးကျကြရတယ်ခတိပါရတာသာမြေပိုင်ရှင်ပုံနာကြီးကိုယ်တိုင်ကလည်းရှင်းဦးကပဲသူ့ပုံတော့အဲ့ဒါအလုံးသမားတွေပြောတာနော်အလုံးသမားသူ့အချံရံတွေအပြင်းဆင်းတယ်ဘလောက်တော့ချမ်းသာလောရတွေတော့ရွှေခွာငွေခွာနော်ရွှေဥဂျိုစွတ်တွေငွေခွာတယ်အဲ့ဒါထုံတော့လည်းအဲ့ဒါရွှေနာကုတ်တွေပါဒီမှာအဲ့ဒါရွှေရတာဘယ်မှာထားနော်အဲ့ဒီရှိတဲ့အမျိုးသမီးနဂနာမှာတော့မနေဆင်းပေးနေရတာမဟုတ်လားနွားမျိုးနဲ့အမျိုးသမီးတော့မနေဆင်းနေရဟောမန်နွားတော့ရွှေတငွေဆင်းပေးတာဘယ်လောက်ချမ်းသာအဲ့တော့နာမင်းကြီးကအဲ့လိုပါတိပါရလာတာမြေပါရှင်ပုံနာကြီးကိုတန်းကတော့ရှေးကစံမိုးစစ်ပြင်ပရိပ်ပဲပြင်ဆင်ပြီးတော့ရေချိုးအလုံးမွေးကြတဲ့နတ်သားတွေကိုမလင်းကြအဖိုး900ထက်တဲ့အဝတ်ခါကိုအဖိုးတော်တော်နဲ့အပေါ်ရုံကိုယုံအဲ့ဒါဘောင်းပခုံးတာမှာတင်းပြအဲ့ဒါလက်လက်ချောင်းတချောင်းနေလက်စော်ဆဲကိုနှစ်ကွင်းစီစော်လက်တချောင်းလက်စော်ဘယ်နှစ်ကွင်းလဲနှစ်ကွင်းသွားငှားတာကွာလက်တန်းရမလားဒါအိမ်မှာအဲ့လားမရှိဘူးမလားဟမ်ကိုဘကျလက်စော်ဆိုတာမြင်မှုလားတခါမြင်မှုရှိမှာမရှိလားဒေါ်ဆောင်ဝင်တော့ရှိတယ်မလားရှိတယ်လားအော်သူမိမဆင်းထားတာတော့တခေါက်တယ်မမြင်ရဘူးမလားလက်စော်က
ဟိုမှာအယောင်ထွက်နေတာအမှန်တန်ကောင်းတဲ့ကြောက်တွေနဲ့အဲ့ဒါစိတ်တာဟွန်းစိန်တို့ကြောက်တို့ဗရမ ्या တို့နဲ့တာဒါပြီးရွှေနဲ့အနာကုတ်ပထားလာတာလက်စော့တနခုလည်းတချောင်းကိုတချောင်းကိုနှစ်ခုလက်နှစ်ချောင်းဆိုတော့ဟာတထေးပဲဟာသူ့လက်နဲ့သူတော်အောင်လောက်ပါဘရင်းနဲ့ဗရင်းနဲ့ရွှေနဲ့ငွေတဲ့ပစ္စည်းလူလောက်ခိုင်းတဲ့ဥစားကိုစက်ကြတိုင်းလောက်ခိုင်းလို့ရတာဥစားတာဒီဒီဘောသူ့ဟာသူတော်အောင်ဘောအဲ့ဒါလက်နှစ်ဖက်လက်နှစ်ဖက်ဆိုအကွင်းဘယ်လောက်လဲလက်စော့ဘယ်လောက်တော့ဟာ20 20ဘောတချောင်းကိုနှစ်ကွင်းစော့ထားတာဘောလက်လက်စော့ဘောလက်စော့ကိုခင်မိမာတွေကြွားရတဲ့ဆိုတာကတိပါတော်လာစားပုံတိုင်းမမိသေးဘူးနားလေပနာလေးကတိပါတော်လာစားပုံတော့ကိုခင်မျိုးသမီးတွေကဝက်လိုက်ကြလက်ကောက်တရားဒီမှာ5 6ကွင်းဟုတ်လားအဲ့ဒါချလောင်းချလောင်းချလောင်းလက်တွေကိုလှုပ်လှုပ်နေတာခါနေတာဟုတ်ဝက်ထားတယ်ဆိုတာသိအောင်လို့ပြအဲ့ဒါပြင်းတောင်ပြင်းသေးတယ်ဟိုမှာလက်တစ်ချောင်းကဘယ်ကွင်းစတာလက်ကွင်းစတာတာရွှေကြီးမဟုတ်တာကြောက်ပါတယ်ဟုတ်လားနော်ကြောက်ကိုရွှေနဲ့အနာကော့ထားတာလားပြင်းတောင်ပြင်းသေးတယ်လို့ပြောလိုက်ကိုအတိပါလာကြပုံနေစင်းနေစင်းမတူးလေချမ်းသာခြင်းမဟုတ်လားမတူးဘူးမလားချမ်းသာကြောက်အောင်ညာမတူးစင်းနေစင်းနေနားနှစ်ဖက်မှာရှင်သေးဂရင်းပုံဟာနှဒောင်းကိုဝတ်ဆင်ပြီးတော့ထားတယ်ရှင်းတော့နှဒောင်းဝတ်တယ်နှဒောင်းတွေလည်းဝတ်တယ်ဘယ်ရင်နေပါတယ်မြင်ဘူးလားတော်ကြီးလေဟုတ်တယ်ညလာပြင်းနေတောင်းတယ်ဟာအဲမားမဆိုင်ကခင်ဗျားတော့မိမဝက်တာကြကိုခက်ကောင်းနေတယ်ဝက်တာတဖတ်ထောက်ဝက်တယ်တချို့လည်းဘလို့တွေဝက်လည်းမသိပါဘူးဆိုင်ကခုအားတရားတွေကဘုရားပါတယ်မြန်မာရင်ချင်းမဟုတ်ဘူးခုအားတွေတို့ဗလာကိုရီးယားကိုရီးယားမင်းသားတွေဝက်တာနိုင်ငံသားကောင်းလေးဝက်တာကြည့်ပြအဲ့ဒါအတူကြတယ်လက်အတူကြတယ်ဝက်ကြဘာမုံဘုရားဝက်တယ်ဆိုတာချမ်းသာတဲ့ဂုံကိုပြခုကဘာဝက်တာ1500တန်းနေဝက်တာအလုံးစုံပဲ1000ကွယ်2000တန်းပေါ့ကွာတချို့မပူဘူးမချော်တယ်အချောက်လိုလိုကန်လိုလိုဟိုမှာဝက်တယ်ဆိုတာငွေသိန်းပေါင်းများစွာတန်းတယ်နော်ဒီမှာကြောက်တယ်စီစဲထားတာလက်လက်လက်အယောင်ထွက်လာဟိုကမင်းတို့ကဝက်ထားတဲ့ဥစ္စာအမောင်းနဲ့တိုင်ပြောက်လာဘာမြောင်လူရောလက်ကရောဘာမှမတွေ့ရဘာကြောက်တယ်ဆိုဖန်နေလားဖန်နေလားဖန်တော့ရှင်ပေါ့မကောတယ်ဒီမှာကြည့်ရတာပြင်းညာကောင်းတယ်အဲ့တော့ကျွန်တော်ကဒီကလေးတွေစောတဲ့ဥစ္စာတွေပါကော်တယ်လေဟုတ်မလားအဲကော်ရီလေးတွေတို့ဟာမထမ်းစင်ဥစ္စာမဟန်ဟန်ကြလဲမထမ်းစင်မမှန်နေတော့ဘာနာမင်းတို့ကကော်တယ်ဟိုကမမှန်နေတော့ဖန်အစစ်လို့တကားထမ်းစင်မကတ်တဲ့ဥစ္စာတွေမှာကော်နေကတ်နှုတ်စာပလတ်စတစ်တွေကော်တယ်ကော်ရလောက်ရတယ်လေအတုလေးဘာအောင်ထက်မအောင်ဘာအောင်မထုတ်ဘူးအဲ့ဒါကျင်းတဲ့ပုံကနှစ်တောင်းကိုဝက်စင်ပန်းလျက်ဥကောင်းနဲ့မြမမင်းရဲ့ဥရဲ့ပေါင်းနဲ့ဥကောင်းခေါင်းပေါင်းနားလေလွယ်ကိုသွားကြည့်နော်နားလေလွယ်နားဆက်မြမမင်းဥကောင်းဟာအဲ့ဒါခေါင်းပေါင်းခေါင်းကလည်းမြမမင်းခေါင်းပေါင်းတကယ်ကတော့မမြင်ဘူးရင်အဲ့ဒါနော်မကိုက်တော့ဆိုအဲ့ဒါပြောတာဟုတ်လားခေါင်းမှာဆော့ရတဲ့ဥစ္စာကြီးအဲ့ဒီနားလေဆက်မှာအဲ့ဒါကြောက်ကြောက်အဲ့ဒါမပေါ်အရာရခေါင်းဆောင်ကိုဆောင်းပြီးတော့ရွှေပန်းခိုင်ကိုလက်ဝဲမှာဝတ်ဆင်တယ်။ပုံနာအပေါင်းချံရပြီးတော့အလောက်ကစားကိုစီမံခန့်ခွဲထို့နောက်အရှင်ပုန်နေပါကြီးကနှုတ်ကနာဥပေါင်းများစွာကြိုချာလက်ကြီးများနဲ့တင်။နန္ဒာရေမိုးချောဝတ်တန်းစာဝတ်ဆုံးဝတ်ရုံစံတွေဝတ်ဆင်တပုန်နေမှာပေါ်ချံကအလောက်ထဏာကိုသွားကျွေးမွေးပို့ရမိမတွေအကျွေးမွေးဖွင့်လေ။ဒါကြတဲ့အလက်လို့ဟုတ်လား။ရဲနှုတ်ကနာဆောင်တော်တော်ကိုချမ်းသာတာနော်။တင်းနေကိုတိုက်ပါလား။အများကြီးလူလူတွေများယူ။ပေါ်လာရင်မှနေရာတိုင်းမှာနတ်သားတို့မြေကောင်းစွာလင်းကျန်နေရာအနက်ပေါပေါ်များကြည့်ဖြတ်ရေပြေဟုငါပြောပင်ဆင်းတကွန်ကောကမူလေးပါတဲ့စိုက်ထူပူဇော်တက်ကြတာကြည့်ကြတော့လဲခွက်မှာတို့နေရာတကွန်လုံးတကွန်များအလံများကိုမားမားမားစိုက်ထူပြီးတော့ထားတာအဆံရတော်သမားများနဲ့တော့အလုထာနာလာအောင်စုကြတော့ပြိတ္တက2500တောင်ရှိတယ်တဲ့လက်ထမင်္ဂလာဘုတ်လာကြည့်ကြလူတိုင်းလူတိုင်းအဝတ်တည်းဝတ်တည်းဝတ်ဆင်လူပေါင်း2500တော့တဲ့နှုတ်ကနာဆွမ်းဘောဇင်ကိုစီရင်အလောက်ထဏအလောအသိဆုံးကြီးတခါပုံနာကြီးကလည်းမိမိစားနေကြရွှေခွက်ကိုတတ်စင်အောင်ဆင်ကြောစေကြောပြီးနှုတ်ကနာအပြည့်ထိုက်ထောပါများတင်းတယ်မယ်နဲ့မွန်မှန်ပြင်းစင်ပြီးတော့အဲ့ဒါတော်လုံးတော့ကိုပူဇော်ပုံနေပါရလေလက်သမား900ကိုရွှေခွက်ငွေခွက်မှာရွှေသူအစင်တန်းလိုက်ပေါ့လေလက်သမားတွေကတော့ရွှေခွက်ငွေခွက်ကြေးပြူခွက်ကြေးနိခွက်အတိအပြီးပေးပြီးတော့မိမိကိုယ်တိုင်ရွှေရောက်ရွှေကိုဆွဲကမ်းပြီးနှုတ်ကနာတွေအစင်နဲ့လောင်းထဲလောင်းထဲပြီးတော့ကျွေးပုံနာကြီးလည်းဗလိနေစာပူဇော်ပြီးပြီးတဲ့အခါရွှေသေးကျိုးအနိတ္တသာဖနက်ကိုစီးဖနက်လားရွှေသေးကျိုးတတ်ထားတာဖနက်နော်ရွှေနီဖနက်ရွှေတော်ကျိုးအရွှေအပွားမဟုတ်နော်ရွှေနီရွှေနီရွှေရအရမ်းတော့တားခြင်းအနိအောင်ရောက်သွားတယ်ကြည့်
ว่าช่วยอาวายเอาเนี่ยได้ครับพนักก็ซี้ไปแล้วล่ะช่วยตองเว้ยอันนี้ก็ซวยกันไปแล้วตุ๊ยนุตุ๊ยเข้ามานุก็เอาแท้ไปจ้ะอีตุ๊ยเข้ามานุก็เอาแท้ไปจ้ะแล้วแล่ไปแล้วดูดิไล่ไปดูว่าดิแล่ซี้มานะก็ดิบาละซะปุ๊นายฮะดิลูกขอดมานุก็นาลูดิมาแท้จังฮะดิมาไล่จังฮะคนละอย่างนะอ่ะล่ะช่วยตองเว้ยแล่มาซวยกันไปแล้วเดี๋ยวอะไรล็อกอินซีซั่นชั้นน่ะนะอะเราจี้เจ๋อแล้วชั้นน่ะเอ๊ะเอ๊ะพนักก็อบอเดะปุ๊ยละเออชั่วรู้เลยงารู้ชั้นน่ะเลยงารู้ชั้นน่ะเลยเว้ยละมาตะช่องๆลงปุ๊ยเดี๋ยวละดอกชั้นน่ะตะเทยจี้เลยจอมเนี่ยน่าทําอยู่จังบะเราชั้นน่ะอาเมนกอมอวะเมนตรอนตรอนกันพนักก็ได้อยู่เว้ยได้อยู่ว่ะว่าสุบนะละได้อยู่เฉยชินเน่นะด้วยหรอพนักมึงชินเนี่ยคุกเข่าซะเลยนะกระโดดเห็นน่ะชินเนี่ยล่ะชินเนี่ยอุทัยอก่อนน่ะตรึกอ่ะพะน่ะจะอะไรซะล่ะชินเนี่ยจ๋าเราโตปารุกะเราอุปานะเราจะมากระโดดอธิบายคนเสียไม่ใช่ชินเนี่ยจ๋าคุกเข่าเตยุตัดแล้วซะเราเออเปียซีแล้วน่ะจ๋าอะไรซะก่อนเปียซีล่ะอะไรซะชิเอลงนี่ชิชินเนี่ยก็ที่บาราราซะมีป้ายชินปุญญาจิเล่ห์ทมงคลจิ้นบายาฐานะข้างน่ะอะไรเปะเราจี้เจอะไรก็พะยาเบยะนี่มีကနာဝူဒီကြောင်းတော့လည်းဖခင်မြင်လာငါကြွပြီးတော့တရားဟောရင်ကောင်းပါပဲဒါသာပြဆောင်းကကြတာမလို့ဘရုံမကြပွင့်ကြပန်းမဲ့အဆောင်ရှိတဲ့ဘရုံဒီသူ့အလုပ်လို့လာရတယ်လို့ဖခင်ဆောင်းကကြွတော့မယ်ဆိုတာနဲ့ဒါဘရုံမကြပွင့်ရောရှိကြတော့ဘရုံတွေကဘာမှမခေါ်တဲ့တော့ရောက်လာတယ်လို့မျိုးတဲ့သူတို့မှလည်းနာမည်ကြီးလေးကိုဆက်ကလူနာဆိုကြောက်တဲ့ပဲကြီးလေတပည့်စီရကိုဖခင်ကပွားရမလို့ကြာမလို့တပည့်ကဖခင်လက်တော်အလိုလိုရောက်လာတယ်ဖခင်ဆောင်ကကြွားတော့လက်စွာဖခင်တွေစွမ်းနိုင်တယ်တပည့်တန်ခါတွေမင်းတပည့်ယူခဲ့ကွာအသင်ငယ်ယူခဲ့ကွာဆိုကုသိုလ်ရအောင်ဖခင်ကတပည့်တွေလောကမိုးတရားတစ်ခုနေတယ်ဖခင်ကဒါအမှန်ကားတော့မလို့သတိယူသွားတယ်ရဟန်းများဖခင်ရှင်ရှင်တာဘယ်ကြောင့်မလိုက်ပါရတယ်မြင်ရဖခင်ကမြတ်စွာဘုရားရှင်ကိုတော်မြတ်စီတပားလေးကြာကြွားတော့မိုးလိုပါတယ်ဒီခါတပားတစ်ကြောင်ပဲအကြောင်းအောင်ဆုံးလာပြန်လေတော်လေးကြွားမှာမို့လားဟာတပားတစ်ကြောင်ဒီတော့လေးဟုတ်တယ်လေလက်ထမင်္ဂလာကျင်းပါနဲ့လဲတော့လေဘောဟာအိမ်မှာကျင်းပါလို့ရမလားလက်ထမင်္ဂလာပါဆုံးပါအိမ်ချိုးထုံးအိမ်တိုင်းနေတော့ပြီထုံးပါဆွမ်းရကျင်းပါတော့ဒါကဘယ်ကနာလို့ကြောင်းတော်တုံးကိုဝင်ပြီးတော့နေတယ်ရဟန်းများထုတ်အထိတ်မှန်တာတော့မြတ်စွာဘုရားဒီကနေ့တပါးတဲ့ကြွမနေတူတယ်ဆိုပြီးတော့တာဃာတော်များအတိအဆုံးကဝင်သွားကြထိုကြောင့်မြတ်စွာဘုရားကတိပါရလာစားပုံနာရှိချွတ်မဲ့နေ့မှာဘုရားဖြောပြရပါတိုင်ပြပြီးတော့ရဟန်းတော်များသာတို့မလိုက်တော့တပါးတဲ့အရာကြွအဲ့ဒီဘာရပါနဲ့မိမိအချင်းနှုတ်ကနာထမဲကျွေးမွေးနေစေနှုတ်ကနာကျွေးတဲ့အချင်းဒါရောက်သွားနှုတ်ကနာထမဲကျွေးမွေးရကိုမြတ်စွာဘုရားကြောက်တော်မူခြင်းမှာပုံနာကြီးရချင်းမြောက်တော်မူရကြောက်တော်မူခြင်းဖြစ်သည်မြတ်စွာဘုရားအထည်အကျန်ယောက်ျားခဲ့သူစားတော့လူတည်တော့စားစရာမရှိလို့ဘုရားသွားတာမဟုတ်ဘူးပြောချင်တာကနော်ပုံနာကြီးရကစားစရာတွေခုကနှုတ်ကနာကျွေးနေတာမို့လားသူများကျွေးမွေးနေစဉ်သွားတဲ့တရားတချို့ကစားစရာမရှိလို့ဟလာဟိုရဟိုအိန္ဒိယလက်ဝင်ရှားဖွေစားတော့တဲ့ပုံကိုရှိတယ်မို့လားအဲ့လေတောင်းရစားတော့အဲ့လိုပုံကလေးအလူရောင်ပွဲလာရှင်ပြောနေတာဆိုတာစားစရာမရှိတော့အဲ့လိုမျိုးချောင်းဟုတ်လားဖခင်အဲ့လိုမျိုးမဟုတ်ဘူးနော်မြတ်စွာဘုရားကဘာဖြစ်လို့ဆိုတာမြတ်စွာဘုရားဆွေတော်မျိုးတာအမိဖက်မှာ7000အမိတော်ဘက်မှာ7000ပြတသိန်းနဲ့6000ရှိတယ်ဆွေတော်မျိုးတော်များလည်းအတိအတိကိုစည်းစိမ်နဲ့ကိုချမ်းသာကြတဲ့ပုံကိုယ်လေးကြီးပဲဖခင်မျိုးတွေလူဆင်းရဲအမွဲတွေမဟုတ်ဘူးနော်တထေးမျိုးတွေအဲ့ဒါမင်းမျိုးတထေးမျိုးတွေဟာဖခင်လားမဟုတ်ဘူးအဲ့မြတ်စွာဘုရားသရာအမြဲတမ်းဘုရားကိုတသက်လုံးဆုံးကထားနေတယ်လူကြီးဆုံးသာဆရာမြတ်စွာဘုရားဆုံးရတဲ့ရဟန်းပြည့်ဒီမှာအဟုတ်တော့ကအသင်ရှင်မြတ်စွာကကဘာလိုကာလဆုံးရင်းငါဘာဆုံးကြတဲ့ပါရမီကိုဖြည့်ကျင်တော်မူဒါသာတော့မှငါကိုယ်တိုင်ကျွတ်လို့ပြင်းလေဝိညာဉ်တော်ကိုလည်းငါနဲ့ထပ်တူလွတ်စင်မယ်ငါကိုယ်တိုင်အန်တီ၆ပါးကိုရင်းကြဆုံးပါပြီလေဝိညာဉ်တော်ကိုလည်းပဲရင်းကြဆုံးပါမယ်ဆိုတဲ့ရွေးချက်နဲ့ဘုရားနိဗ္ဗာန်တက်ကိုရပြီလေဝိညာဉ်တော်ကိုငါကိုယ်တိုင်အထက်ငါနဲ့ထပ်တူရစီမယ်ငါလည်းနိဗ္ဗာန်ရစီလို့တစားဝိနည်းရတော်ပါလေငါကိုတူအရာရတဲ့ဘုံနိဗ္ဗာန်ကိုရောက်စေမယ်ဆိုတဲ့သဘောနဲ့ဘုရားအရာဇဟဝလာတာဘုရားဖြစ်ကိုရောက်လာဒါကိုမြတ်စွာဘုရားကတတိပါရလာပုံနာကြီးကိုချင်းမြောက်လို့တဲ့အတွက်ကြောင့်ကြွားသူ့ကိုတနာလို့ချင်းမြောက်ပြန်ကြွားနှုတ်နာထမင်းကြီးရအရကိုသွားတယ်ဆိုတော့ပြန်နေတမျိုးတမျိုးတွေးသွားမယ်အဲ့လိုမဟုတ်ဘူးမြတ်စွာဘုရားတတိပါရလာပုံနာမြင်တော့ရကြားလိုက်အရမှာဘုရားဇာဒါဝင်ကြီးအတောင်၈၀ရက်တန်ကြောတော့ပြောရောက်လာတာနဲ့ဖယောက်တာနဲ့တန်းတည်ဟိုကတည်းကသူ့လုံးလူဆောင်တာစားတာမသိနေအောင်လာအောင်နေရဖယောက်ရောင်ကြီးတော်ကိုဝင်ပြီးတော့ဖယောက်ရောင်ကြီးတော်အောက်ဝင်မလာနိုင်ဘူးဖယောက်ရောင်ကြီးတော်ကအားလားနေအောင်လာအောင်နဲ့ပို့ပြီးတော့လင်းတယ်လင့်ထိုင်ဖယောက်ကြွလာတော့မြင်ရ
ကိုတို့နေရောင်ကတော့မသိတာနေရောင်နဲ့တည်းမထွန်းတာမသိတာလာရောင်နဲ့မှတည်းမထွန်းသိတာလာရောင်နဲ့မအားကောင်းတဲ့မိဆက်တွေကိုထွန်းလိုက်လို့ရှိရင်မိရောင်ကပေါ်တယ်မို့လာရောင်ကမိရောင်ကိုမလွမ်းနိုင်ဘူးအဲ့လိုအဲ့ဒီပုံမျိုးပါနေရောင်ကလည်းအဲ့ဒါနေရောင်လာရောင်တွေကဖရဲရောင်ကြီးကိုမလွမ်းနိုင်နေရသိမ့်မှာလည်းရမှာဖရဲရောင်ကြီးတော့နေနဲ့ကြသိတာအဲ့ဒါခမျိုးပကတိတသားရောင်မှုတာမေလုံငန်းတပြောင်ရွှေရည်စေးတံရွှေဝါနှစ်ပါးရောစက်ထားလိုက်တယ်လို့ပိတရောင်ကြီးတော့ဝါရောင်ခါတယ်ရွှေရောင်ဆွေးရှိတဲ့အကြောင်းကိုလွတ်လိုက်တာဗျာသူကနောရတာမစားနဲ့လူပေါ်လာအတုပိတဗုဒ္ဓအာသီတော့ပြောင်ပြောင်ဝင်းဝင်းထွန်းလင်းတောက်ပါနေတယ်ဖရာရဲ့အဲ့ဒါပိတရောင်ကြီးတော်ကိုမြင်တဲ့အခါမြတ်စွာဘုရားဖူးမြော်လက်တွေစီစီကြပြီးလောက်ချီနော်အဲ့ဒါမြတ်စွာဘုရားကိုခြံရတယ်ဖရာလာဖူးကြအဲ့ဒါလူပေါ်စီမံခြံရပြီးမြတ်စွာဘုရားကိုပုံနာကြီးမြင်တဲ့အခါအာပုံနာစိတ်ဆိုးသွားတယ်ငါအလုတ်ပြအောင်တမင်သက်လာဆောင်နောက်ရှိတာဒီကိုတော်ကြီးငါလုံးမသားမရဖြစ်ကမြတ်စွာဘုရားရှင်လက္ခဏာချင်းပြည့်စုံမှုကိုမြင်လိုက်ဒီရဟန်းတော်မှာတကယ်စီးပွားပြည့်စုံမှုအလောက်ကိုလောက်ဆောင်သဘောတရားကျောင်းတော်မှာလူတကာတို့ခေါင်းတာဗရမယအုပ်ဆောင်ခြင်းတစ်ဖွဲ့ဖြစ်အတော်ဆုံးပုဂ္ဂိုလ်ဖြစ်လိမ့်မယ်ဘုရားတော်ကမြတ်စွာဘုရားကယောက်ျားတို့ပြည့်စုံတဲ့အင်္ဂါလက္ခဏာကိုပြည့်စုံတယ်မလားသဘောနာတဲ့အဲ့ဒါလည်းပြည့်အဲ့ဒါကိုလည်းသူမြင်လိုက်ရောဒီရဟန်းတော်မှာခေတဲ့ပုဂ္ဂိုလ်တော့မဟုတ်ဘူးမာမာလည်းသွားအောင်မာဘုရားတော်မှာဘုရားမြင်တဲ့အကျိုးစီးပွားမှုဆိုဘာပဲလို့အောင်မြင်နိုင်တယ်နော်ဒီလိုဖြစ်ပါလေဘာမှမလုပ်ဘဲနဲ့ဘုံကြီးဝင်နေတာပြင်းလို့နေမှာပြင်းနေတယ်သူများအလောက်ကများမလုပ်ဆောင်ဘူးလူအများကြီးလက်ထမင်္ဂလာတဲ့ဆင်းရဲတဲ့နေရာစားခါရစားတာပြီးကိုယ်ခန္ဓာကိုကြားခါရကိုသာအသားပြလက်လက်ကြဆသွားလာနေတာကြံစီမှဖြစ်လုံမစားခြင်းတော့ဘုံကြီးဝက်ပြီးဆုံးခါစားတယ်သူရိုးရိုးအဲ့လိုတွေးတာပါကွာရှင်းရှင်းရိုးရိုးတွေးလိုက်ရင်အဲ့လိုတွေးတာပါဟုတ်လားလုံမစားခြင်းတော့ဘုံကြီးဝက်ဆုံးခါစားအဲ့ဒါသူကဘုနာကြီးကဖရဲသွားပြောသာနာငါလက်ထုံးပြိုးချက်မှုကိုပြုတ်ပြီလက်ထုံးပြိုးချက်ပြီးတော့စားတော့နေထိုင်ပြီတယ်နေလဲငါရဲ့လက္ခဏာချင်းကငါအသက်လို့လက္ခဏာချင်းကပြည့်စုံသူမဟုတ်စေကမအလုတ်အပြက်စင်းမခံရဘူးကိုယ့်ကိုလောက်ကန်ရှာဖို့စားတော့တယ်ဘောနော်နေလဲပဲငါလို့လက်ထုံးမျိုးချက်ပြုတ်လောက်ပါငါလို့အလုတ်ကိုလောက်ရမယ်ဆိုရင်ဘာပဲလို့အသက်လောက်ကအောင်မြင်ပါအသက်လို့လက္ခဏာချင်းကပြည့်စုံတယ်ကြားတော့တက်တော့ခင်ဗျာလက္ခဏာပြည့်စုံတဲ့ပုဂ္ဂိုလ်ကဘာကျိုးစီးပွားပြီးမပြည့်မြအောင်မြင်မှုဆိုတာမရှိနိုင်ဘူးအဲ့လိုဖရဲသွားပြီးတော့ပြောတာသူ့တော့အလုံးလုံးကိုလဲထုံးဖို့ဖရဲလဲထုံးဖို့ပြောတာဒီပုံသားကြီးနော်ခတ်တော့တာအဲ့ဒါတက်ကလည်းဖရဲအကြောင်းမသိတဲ့ပုံကိုလည်းဘာမှနားမလည်ဘူးအဲ့ကစီရာဝရာပုံသားကြီးကပြောနေပြီးတော့တာကမင်းနဲ့ရှင်နာနာမဘုံဘုံငါကြီးမှာတရတာမင်းသားထင်ရှားဖြစ်ပေါ်တည်တယ်ထုံမင်းသားဆက်ကြပါတဲ့မင်းစည်းတဲ့ကိုဆုံးပဲရမ်းပြီးတော့တရင်စကားကိုရှိရမယ်ကြားဘူးတယ်ဒါပေမဲ့တော့ယခုကတရတာမင်းသားဒီရဟန်းမင်းကြီးကိုသိပြီးတော့ဆက်ကြပါတဲ့မင်းစည်းကိုဆုံးပဲရမ်းပြီးတည်တယ်မှာဒါကလည်းပင်မနဲ့နဲ့နေရသလားမစရာဘရစီဒင်ကိုစွန့်နေတယ်ပြောပြတယ်အခုအဲစီဒင်ကိုစွန့်ပြီးတော့အခုဒါကိုဝိုင်းရတဲ့လက်လက်ပြီးတော့ဆောင်းဆောင်စားနေရတာပါလားကိုကဲ့ရဲ့ခြင်းစွန့်လာတာအပြစ်ပြောခြင်းလို့ဆိုစဲတနည်းလာပဲဘုနာကြီးကထက်မြတ်တဲ့ပညာရှင်တယောက်ဖြစ်တယ်မြတ်စွာဘုရားကဆိုစဲရှုပ်ရှားလို့ရထုတ်ပြီးပြောဆိုပြီးမစဉ်ဆက်ကမြတ်စွာဘုရားကရူပကရဲ့ပြည့်စုံမှုကိုမြန်မာလို့တွေ့တာပညာတဲ့ပြည့်စုံရချင်းမလို့ပြည့်စကားစပြောဆိုခြင်းတာဖြစ်တယ်လို့ယူဆလို့ရပါတယ်ဘုနာကြီးကတော့ပညာတတ်ပဲနော်စီချမ်းသာနေမဟုတ်သူကဝေဒသုံးပုံဗေဒင်ကျမ်းကလည်းတစ်ဖက်ကကြွကျင်တဲ့ပုံကိုယူရသွားနားလေသူကမြတ်စွာဘုရားရှင်ကိုဆုံးမခြေချရမယ်ကာတိတော်သာပုံနာဝိနည်းကလဲသမားမြို့ကျင်သမားဖြစ်ဝိနည်းရတဲ့အလုအစ်သားစရာလည်းမြတ်စွာဘုရားလည်းအာဘုရားကဆုံးမတဲ့နေရာမှာပါတယ်လေအနရောပရိသဓမ္မသာရထိအတုမရှိရင်ကြအောင်ဆုံးမနိုင်တယ်မလားအဲနာတာကြီးလို့ဘာမှမသိတဲ့တလိုက်ဆန်နားပြရအာလာဝကတို့မျိုးအင်မတန်ကျမ်းနဲ့ဘလူချမ်းလာကြအင်္ဂလိပ်မာလာကိုဓာတ်ကင်ပြီးလူတကာတက်ဖြတ်နေတဲ့ပုံကိုမျိုးတော့ဘုရားကဆုံးမနိုင်ဘူးအဲ့ဒါသူကသူပညာတတ်မန်ဝင်နေတဲ့ဒီပုံသားကြီးကိုဘုရားကဆုံးမဖို့တော့ဥစ္စာမှန်ပညာမှန်အကုန်ပြည့်စုံတာကိုတော့ပြည့်စုံမှုအကုန်ရှိမှာဖြစ်တယ်ဖြစ်တော့ပါပြီဟုတ်လားမာမာနာတဲ့ဆင်းရဲဆန္ဒနာတဲ့မဆိုင်မှုပြားခါလေးဘာမှမရှိတဲ့တွေလည်းမာနာရှိတာသိလားဘာသာမာနာမရှိမှလည်းမရှိရဲ့ဘာသူမာနာရှိလယ်သမားမျိုးကျသမားဖြစ်နေတာမြတ်စွာဘုရားသူနဲ့လက်လျောင်းကြီးတွေပြောင်းလယ်သမားကြီးသဘောကျအောင်ပြန်ရပြောပုံနာငါလည်းပဲမင်းတို့လဲထုံမျိုးကျပါတယ်ကွာဟုတ်လားလက်ထမေးချမ်းသာတာမိပါတယ်ပုံနာသဘောကျပါတယ်အော်ဟုတ်လားဖေကမြတ်စွာဘုရားလည်းဘာလို့သူ့လိုလဲထုံနေဆိုတော့သဘောကျပါဟောဒီကိုယ်ကြီးငါထင်သလိုလကားနေတာမဟုတ်ဘူးပေါ့ဒါမှမဟုတ်သူကပညာစွမ်းနာလာဖြစ်နေတယ်သိလားငါဒီလိုမေးလိုက်ရင်ဖေကဘယ်လိုဖြေမလဲသူကသိကျင်တယ်ဖြစ်ဘူးအဲ့ဒါပညာတတ်ပုဂ္ဂိုလ်ကဒါလည်းအဲ့ဒါသိရင်သိမှာပေါ့ဆက်စားတယ်။ဒါမှမဟုတ် तू ကအဲ့လိုပညာစမ်းတာမနဲ့သဘောအဖြစ်အဲ့လိုဖရာကို
သူ့လိုမလောက်လို့အပြစ်တင်စကားပြောတယ်ဆိုရင်အပြစ်မတင်အောင်မလားငါလည်းမင်းလိုလုပ်ပါတယ်သူနဲ့ထပ်တူယူလေနေပါဦးလေနေပါဦးအင်းကတိပါရဏဘုန်းသားရှင်ရှင်အဲ့မှာဘုန်းသားကြီးကထပ်ကြောက်တာရန်တော်မှာတော်တယ်ရန်တော်မှာခေါ်တာငါသီးရတဲ့လိုပဲလဲထုံမျိုးကျဲတော့တင်ပြောဆိုတယ်အဲ့ရန်တော်မှာတင်ပါတဘိုးနှင်းတာလည်းမတည့်ဘူးနော်လဲတော်ပနာပစ္စည်းတွေလည်းဘာမှမတည့်မမြင်ရဘူးမူသားစကားဝင်ပြောသလားဒါမပြောပဲမြန်ရှိလေသလားဒါလိမ့်မြန်လိမ့်နေတာလားဆရာတို့မြတ်စွာဘုရားရှေတော်မှာအစပြုအကုန်အထက်ဆန်းစုံစမ်းကြည့်ရကအင်္ဂဝေဇာတက်ကြွသူဖြစ်တယ်တဲ့မြတ်စွာဘုရားဟာသူ့ကိုမလိမ့်မှုစာသူသိငါ့ကိုလိမ့်မြန်လိမ့်နေတာသူတန်ကြောက်ဝင်တာဘုရားလဲထုံထုံလည်းမတွေ့ရအောင်နွားလည်းမတွေ့ရအောင်ဘာမှမတွေ့တော့မျိုးသားပါလည်းမတွေ့ရဒါမြတ်စွာဘုရားဒီရုပ်ကြီးလက္ခဏာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကမူသားပြောစရာအကြောင်းမရှိဘူးသူကတော့မြတ်စွာဘုရားကမျက်နှုတ်တနာဖြစ်ပြီးတော့ယဟန်လို့ပြောဆိုကြအောင်ပယ်ဆွန့်ပြီးတော့အရှင်ဂေါရမနာမည်ပြောင်းသွားမပြောတော့အကျွန်တော်တို့အရှင်ဂေါရမရဲ့တဘိုးကိုလည်းကောင်ထွန်တုံးကိုလည်းထွန်သွားနှင်းတန်းခိုင်းသွားမျိုးစပါးဘာမှမမြင်ရဘူးအဲ့ဒါတွေဘယ်မှလဲအဲ့ဒါပြောပါဦးဘယ်လိုမျိုးလဲဘယ်လိုထွန်းနေတယ်လဲဘာမှလည်းမတွေ့ရခန္ဓာကိုယ်လည်းမြတ်တကူနဲ့တိမ့်ထားသလားပေါ့မှုသားမပြောစရာသူသိပါတော်ကလေးဘာလာတာပုံသားကိုဒါမူသားရမရဘူးသိလားမြတ်စွာဘုရားအဲ့လိုမရှိဘဲနဲ့ပြောတယ်ဖခင်မူသားဖြစ်တယ်မဖြစ်ဘူးအမှန်ကဖခင်ကရွေးချယ်တယ်ပြောနေတော့ဒါဥပယ်ပဲသိလားဒါဥပမာဥပမာဥပမာတရားဟောရင်ဥပမာပေးတာအဲ့မှာကတတော်ပရိဇာနာတွေနာစာပတ္တာမှာတေကသိင်ကတိနာပောစီတော်ဘျူဝိယထာဇာနေမှုတေကသိင်ဘောဂရမအိုရှင်ဘောဂရမတောရှင်အရှင်မယားဒီကတတော်လဲထုံရောက်ကြလဲသမားဟူရပရိဇာနာတွေဝန်ခံကပြောကြပြီဧရှင်ဂရမိုက်ကသိန်းလဲထုံနိုင်ကြောင်းထမ်းဖို့ထုံထုံအဆောက်အဦပေါင်းကိုနာစာပတ်တာမှာငါတို့မမြင်ကြရပါဘူးပြည့်ရုံမြင်မောင်းပြန်ပါတော့ဒါရအချင်းဆင်းရရင်ဖြစ်ဆင်းရသည်ရှိတော့ဧရှင်ဂရမတိကသိန်းလဲထုံနိုင်ကြောင်းအဆောက်အဦပေါင်းကိုဇာနေမှုငါတို့ထင်စွာသိနိုင်ကုန်ဒါရတို့ကြောင့်ဝါငါတို့ထင်သိမြင်တာပို့စီတော့သိလို့ရေးဖြင့်မေးလျောက်တဲ့အတော့အရှင်ဂရမတိတော့ငါတို့ကိုကသိန်းလဲထုံနိုင်ကြောင်းအရှင်ဂရမရဲ့အဆောက်အဦပေါင်းကိုပြည့်ဖြည့်စကားပြောကြပါစောစောကသူ့လှုပ်လာဖြစ်လို့စိတ်ဆိုးရင်ခုတာစိတ်မဆိုးတော့ဘူးနည်းနည်းဖရာရဲ့ခွန်ကြီးတတိတွေဖရာကိုသိစားကြည့်တဲ့ခါသူစတဲ့မှာနည်းနည်းသဘောကျလားစကားလေးပါလေပြောစကားတော့ပိုရှင်ကြီးလားဟုတ်ကြအဲ့မှာဖခင်ပြောလားဟုတ်ကြတရာဘီဇန်တဘောဟိုဒီပညာမေယုကနင်္ဂလန်ဖခင်ရဲ့လက်ထုံပန္နာထုံလုံးနေနွားတွေဖခင်မပြောပြငါမှာနွားတွေရှိတယ်တဲ့ဒီမှာပြောပြောဟိရီရာမနောယတံတတိမေဖာလပါစနာတရားဟုတ်တာကိုရတော့နားထောင်ကြည့်ငါဖခင်ကလဲတယ်ဇားတယ်နွားတွေသူ့မှာရှိပါတယ်တဲ့ဟဲ့ဖခင်နွားတွေမေးကြည့်မလားဟာဇူရင်ကဖုန်းကြီးဝယ်มาရမှာဟုတ်လားဇူမလားဖះစီอ่ะဟင်ဖះရီမှာနွားတွေပေးနေဩနွားတွေတရားရေဇမနာကတိဘာရရာသာမြေပါအိုးပုံနာသူကလဲထုံတသက်လုံးလဲလောက်စားရတယ်ပုံနာကြီးဆိုတာဒါနဲ့ဟောမှသဘောကျမှာငါလည်းလဲထုံပါတယ်ကွာငါဖះရဲ့လဲတွေအဆောင်နဲ့ဘာတွေလုံးဆိုရင်မင်းငါဖះရဲ့တတ္တာအာဂမအဋ္ဌကမဩကပနာပတ္တာရတရာတရား၄ပါးဒီတရား၄မျိုးဒီပင်လေဘီဇံလဲကိုထုံကြောင်းအကြောင်းရေးမလေးမျိုးစေ့ပါပဲမြည်ရပါလေတရာတရားမျိုးစေ့တရာတရားရှိတဲ့ပုဂ္ဂိုလ်ကအကုန်ဖြစ်နိုင်တယ်မလားလဲထုံတဲ့အခါဘာတွေထုံနေထုံနေမျိုးစေ့ရှိမှကိုချတဲ့မျိုးစေ့ဘောမလူရသိလားနော်မကောင်းတဲ့ယုံကြည်မှုမကောင်းတဲ့အတာပြုလုပ်မှုအခြေခံလို့ရှိရင်မကောင်းတဲ့အကျိုးပေးဒါကငါဖခင်ကကောင်းတာလုပ်တာဆိုတော့ပါတယ်တရာတရားဆိုတဲ့မျိုးစင်ကဖခင်မှာရှိလာတယ်ယုံကြည်မှုဖခင်ဆိုတာမယုံကြည်ပဲရှိမယ်သူတို့တက်လို့မှားတာမှမရှိဘူးယုံကြည်တာပေါ့လားအဲ့ဒါတရာတရားတရားမျိုးစေ့ရှိတယ်တဲ့အဲ့ဒါစိုက်တယ်တရာတရားမျိုးစေ့စိုက်တာဟုတ်လားလဲထောင်ရအောင်လဲထောင်ရအောင်မင်းငါပြတပ်ပေါ်အင်းလေး6ခုစောင့်စည်းမှုတွေဟုတ်ဒီတရာမျိုးသူပင်သန်နုအောင်ကျေးဇူးများလဲမိုးရွာစဉ်မဲမင်းလုံးဘုံငါမိုးရွာရွာလိုက်သေးတယ်အဲ့ဒါအင်းလေး6ပါးအင်းလေး6ပါးကနေပြီးတော့အင်းလေး6ပါးအကုသို့ဝင်မလာအောင်စောင့်စည်းတာဟာဘာဖြစ်တာအဲ့ဒါမိုးရွာပေးတာအဲရေလောင်းပေးတာမျိုးစေ့စိုက်ပါလုံးလားဖရာရေလားဖရာလဲထွန်းနေတာဟုတ်လဲတော့လည်းရောက်ဘုရားဟောရင်ဘုရားပဲရောက်လာလဲတော့လည်းရောက်လာတတိပါရလာသာတုတ်တယ်ကဘုရားဒီမှာဟောတာမင်းငါပြရဲ့ပညာဝိပဿနာဉာဏ်ပညာနဲ့တကွာမဉဏ်၄ပါးတရားစုတွေယူကနေငလာထံဘိုးထွန်းတော်နော်တဘိုးနဲ့ထွန်းတော်အားရလဲဝိပဿနာဉာဏ်ပညာနဲ့မဉဏ်၄ပါးဟာတဘိုးထွန်းတော်မယ်ဟာထွန်းရကျဲရဟုတ်လားအဲ့ဒါနဲ့ထွန်းနော်ဉာဏ်ပညာဉာဏ်ပညာဘာမှမဉဏ်ဖုန်ဉာဏ်ရောက်မှနေပါရောက်မှာမို့လားနာဘုရားတဏညာစေပါဘုရားတဏညာထုံတော့မှထုံသွားတွေတက်ထားတယ်လို့ပဲထုံသွားဆယ်ချောင်းတက်ထားတယ်ဒါမို့မညာ၄ပါးအဲ့ဒါမှတ်၄ပါးလို့ပဲ
နောက်မှပါတဲ့နဘာနဘာထုတဲ့အရာတဘိုးလိုမျိုးအဲ့ထွန်တော့နဲ့တဘိုးတော့ဟုတ်ပါပြီတဘိုးတက်ပြီထွန်တော့ရပြီဇားတဲ့ဘာလုံးမလဲဘာလုံးတယ်ထွန်တန်ထွန်တန်ထွန်တန်လို့လဲထွန်တန်လို့လဲမလားမျိုးလည်းရပြီမိုးလည်းရွာလို့ရပြီအဲထွန်တော့လည်းရပြီထွန်တန်လည်းရပြီဘာကြောင့်ထွန်တန်လို့သိတယ်ထွန်တန်နှစ်ချောင်းမလားမင်းငါပြဟိရီမကောင်းမှုမှာဆက်ကြောင်မှုဟိရီဩတ္တပတရားနှစ်ခုတည်တာဤသာထွန်းသန်းအစုံကြီးပြတယ်ဟိရီတရားဩတ္တပတရားဘကောင်းမလို့အမှဆက်တာရဲ့ကြောက်တာအဲ့နှစ်ခုကထွန်းသန်းအစုံပဲအဲ့ဒါတဘိုးနဲ့ထွန်းလုံးနဲ့ဆက်လိုက်ပြီတော့ထွန်းရပြီဟဲ့ထွန်းရစို့ဒါကလက်ထွန်းတာဒါကလက်ထွန်းတာနော်ပရာတရားကမျိုးစေးဟုတ်လားအဲ့ဒီ6ပါးတက6ပါးကနေအကုသတွေဝင်မလောက်အောင်တားစီပိတ်ဆို့နေတာဘာလို့မိုးကြွားနေတာအစားအရင်မဝင်ဘူးသားမိုးမခေါင်တာပဲဒီလားအကုသမဖြစ်တော့တာဘူလောင်တော့အေးမင်းငါပဲမနောစိတ်ကအဥဒါတမာတိတရားရော့တန်ချီကျိုးဘွယ်ကျိုးထွန်ညင်းကျိုးသုံးမျိုးမြည်ပေတယ်အဲ့ဒါချီကျိုးဘွယ်ကျိုးထွန်ညင်းကျိုးတဲ့ဘုရားကပြောတယ်ထွန်ညင်းဝင်းဆိုတာကတော့သိသလားထွန်ညင်းဝင်းမသိဘူးလားဟောဗျာတော်တောင်းလို့ပါစားနေပြီအဲ့ထွန်သန်နဲ့ထွန်တုံးနဲ့ဆက်ဖို့ရာထန်းလက်ကအလျက်ခွဲလိုက်တာအဲ့ဒါထွန်ညင်းဝင်းဟောဗျာဟာခမရတော့တော့တောင်းသူလို့စားတယ်ထင်းချင်းခွဲမပြဘူးကွာထလက်ကိုခွေတတ်ပြီးတော့မလားထုံတော့အဲ့ဒါစော့ဟုတ်လားဒါကအဲ့ဒါပြောတယ်ဒါကနွားရတဲ့တဘိုးတက်ထောင်းနေမရဘူးနွားဘာလို့လဲဘွယ်ကျုံးလို့တယ်မလားဘွယ်ဘွယ်အဲ့ဒါတမာဒီတမာဒီဆိုတာခိုင်အောင်လုပ်ရတာမလားညင်အောင်လုပ်ရတာအာထုံတော့နဲ့ထုံသန်းသူ့နေရာနဲ့သူညင်သွားထိမ့်ပြီးတော့ဟန်ချက်ညီတော့အောင်ထင်းချင်းခွဲစော့နွားတွေထွက်မပြေးအောင်ဘာလို့လဲပွဲကြိုတက်အဲ့ဒါတမာတိတဲ့တမာတိဆိုတဲ့အဲ့ဒါကျိုးတွေနော်ထင်းချင်းဝင်းနေငါမှာပါပါတယ်ကွာဘုရားလဲထုံးတာမင်းငါဖဲ့တတိဝဒနာဉာဏ်ပညာနဲ့ရှင်သောတတိမတ်ပညာဉာဏ်နဲ့တတိအဲ့တတိဟာဖာလပါစနာထုံသွားနှင်းနှံ့မိပါတယ်ထုံသွားတယ်ဟာထုံသွားနဲ့နှင်းနှံ့ကတော့အဲ့ဒါကပါလဲမတ်ဉာဏ်ပညာတတိတရားပဲနော်ကြရအောင်တတိထားယူမလဲမအောင်လုပ်နေတာဟာနာလောထမ်းဖို့ထုံနဲ့လောမှာထမ်းဖို့ရထုံတော့ရကညာဝိပဿနာဉာဏ်ပညာနဲ့မညာလေးပါကိုပြောတာဟုတ်လားထမ်းဖို့နဲ့ထုံတော့ထမ်းဖို့ဆိုတာလောဘခုမှလည်းထားတာဥစ္စာထုံတော့ဆိုတာမြေမှာဆထားတာကအတုံးကြီးထုံသွားကြတော့တတိထုံသွားနှင်းနှံနော်ထုံသွားအကိုစူးတာမလားနှင်းနှံသလားနွားတွေမသွားရင်တတိပေးရတာဟာနွားမပြေးအောင်တော့လားအောင်နေတော့ဟာဖေးသားကြီးသွားဖက်ကောင်ကြီးရုံးစမ်းပြီးတော့မှာပါဟာလောက်ပါဟာဆိုရင်နွားရည်ညာခိုင်းချောင်းနေအဲ့ဒါတို့ခုနကတို့ဥပမာဥမယ်ဆက်ကြည့်ကြအောင်ပုံနာထမ်းမွေးတော့အစားရလဲထုံချောင်းအဆောက်ဘူးဘန္နာကိုမေးတဲ့ခါမြတ်စွာဘုရားရှင်းပိုင်းတရားကျင့်သဘောတူတဲ့ဖြင့်အမေးစကားနိုင်မပါဝင်တော့လဲထိုးလိုအပ်ဒီမှာဖြည့်စကားဘုရားက तू မေးတာအဲ့လိုတွေမပါဘူးနော်ဘုရားဖြည့်တာပိုးပြည့်စုံတယ်ဘုရားမျိုးစေ့တွေရောဘာတွေရောအကုန်ပြတ်သွားခွန်တန်တွေရောနော်အပွဲကျိုးတွေရောမကုန်ဖျားကုန်ပြောတာ။ညာတကားလည်းမတို့။အာလက်ထွန်တာပဲလေအဲ့ဒါ။ဖျားလက်ထွန်တာပါမညာဖုန်ညာနိဗ္ဗာန်ရအောင်ထွန်တာ။ဖျားနိဗ္ဗာန်ရအောင်လက်ထွန်တာပဲ။မြတ်စွာဘုရားတို့မြတ်တရားဟောတတ်နိုင်တာကွာနော်။လက်ထွန်တာပုဂ္ဂိုလ်များကလက်ထွန်တယ်တပြောလိုက်။မမိမှုဆိုတော့ဝေလို့ပါတယ်။ဥရောပါလဲ။ရသိတယ်ကြာလား။မမိဖို့မိဖို့တာမလား။အာရဒပရိယာတုတ်တယ်အဲ့ဒီမှာဟောတယ်။နိနဝတ္တိ။အဲ။ဥရကတဘာ။အာရဏစနဘာ။နမီးဖိုးလိုက်တယ်မှာဘုရားဟောဆက်တမင်းကြီးနေတယ်သူတို့အဲ့မှာဘုရားအဲ့မှာဟောတာမိစရာလောကကြီးမြတ်ပြည့်စုံမြတ်စွာဘုရားဟောတယ်တဲ့အဲ့ဒါဘုရားရှင်တိုင်းအာနုဘောဖြစ်တာတို့အာနုဘောပြတဲ့ရှင်ပိုင်းတရားရှင်သဘောတူလောသည်ပြည့်ဖြစ်စကဥပမာတင်တာဟောကြတာမို့လဲငါဘုရားရဲ့တရားတရားမျိုးစေ့မြည်ဟောတယ်ရှင်ပိုင်းရဲ့သဘောတူတာဘယ်လိုလဲဆိုမြတ်စွာဘုရားထမ်းဖို့ထုံတော့အစာရည်တော့လက်ထုံအကြောင်းအဆောက်အဦဘန္တာကိုသာမေ့ရသည်မဟုတ်လောသို့ပါလဲပုံနာမမေ့ရသည်မျိုးစေ့တွေပါတယ်ပုံနာကမေ့တာလက်ထုံဘန္တာအဆောက်အဦမေ့တာမျိုးစေ့တွေပါတော့မပါဘူးမိုးရွာတာလည်းမပါဘူးမလားအဲ့ဒါတွေဘာလို့ဖြစ်ရတာပုံနာမေ့ရမှာဖြစ်ရမှာပေါ့နော်အဲ့ဒါမြတ်စွာဘုရားလိုတာဖြစ်လိုက်တာနော်မင်းမေ့တာလိုနေတယ်ငါအဲ့ထက်ပိုပြည့်စုံတယ်လို့ပြောလိုက်သလိုဟုတ်လားလူတွေကဘယ်ဘုရားအလိုတော်မှုအောင်ပဲမင်းနေမှာတော့တော်တော်စိတ်တဲ့စီကမေးရအောင်ဘုရားအကြောင်းတင်ရယူဘုရားဖြစ်ရဘုရားအဖြစ်ရမှတ်နေအဲ့ဒါပုံနာမမြဲတဲ့မျိုးစင်းနဲ့သဘောတူတည်ဖြစ်အသည့်ဖြစ်တာဥပမာတင်တာလေသရတရားကိုအဘဲကြောင့်ဟောကြတော့မူတည်နေမှုကမမေးရတဲ့ထဲတွင်ဟောဖ
ဖြစ်ကြတာမူခဲ့တဲ့အတရားစကားရှင်းတာအတိတ်ပဲမဆက်တရားစကားဖြစ်လျာဒီမဟုတ်တော့အမေရဲ့ဖြစ်လိုအပ်နေတယ်မဟုတ်တော့မေးကြတော့ရှိပေါ်လာကထားမို့တော့စသည်လည်းတော့အဆောင်ဘန္နာကတော့မေးရပါလေပြည်မြတ်စွာဘုရားမမေးရသေးကောသဒ္ဓါမျိုးစေကိုအပူထပ်သွင်းဖြစ်ကြပါသည်အဲ့လားပေါ်တဲ့ဆက်ဖြစ်ကြတဲ့ရှင်းတာအတိတ်ပဲမဆက်ဆက်တရားစကားဖြစ်လို့မေးမယ်ဆိုရင်အဖြေကတော့မဆက်ဆက်တာမဟုတ်ဆက်ဆက်ပါတယ်တဲ့မဆက်တရားဟောတာမျိုးဘုရားရှင်ကရှေ့ပိုင်းသဘောတူတရားကိုအသိဖြစ်စေဥပမာတင်တာဟောကြတာမျိုးဓမ္မတာဘုရားထုတ်ကြမယ်ရတိဘာရလာသာပေါ်လာရမြတ်စွာဘုရားကိုထမောထုံတော်တဲ့လက်ထုံအကြောင်းအရာဆောင်းဘန္တာနဲ့ဆက်ပြီးလက်ထုံမင်္ဂလာကိုမင်းမြန်အမေခန္ဓာဘုရားရှင်ကလည်းမင်းမြန်တဲ့ပုံနာအတနာဆောင်းရှောက်ရတဲ့အတွက်ဤရာစုမှာပုံနာမမေ့ရချေချွတ်ချမှုလုံးဝမပြုပဲနဲ့ပုံနာအမေးမှာမပါတဲ့မူလာတရားဥပကရာတရားတံပါရတရားဖလာတရားဒီတရားနဲ့တော့လက်ထုံမှုကိုသိစေခြင်းကဘုရားဟောမူလာတရားကအခြေခံဥပကရာကျေးဇူးတံပါရအထောက်ပံ့ဖလာတရားအကျိုးဟုတ်လားအုံပြည့်စုံဘုရားတရားဟောဒါရမုခသေးတယ်ကအရာအရင်မူလမှာစတယ်ဖေကပြလို့တော်မူတာဗီဇကိုဟောတယ်နော်မူလဘာပဲလို့တော့အခြေခံတရားမူလခေါ်တာသိလားအခြေခံအကြောင်းရဘာပဲကျဲကျဲဘာလို့လို့မျိုးစင်မရှိရင်ဘာမှဘလောက်ထုံထားတာမျိုးစင်မရှိရပါဘူးမျိုးစင်ကအရင်မူလမဟုတ်လားအဲ့ဒါမူလတရားကိုဖေကအယုံဆုံးဟောလို့တဲ့ကြောင်တရားတရားကိုအရင်ဖေကဟောပါဘလောက်လူလူတရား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 မရှိဘာလို့လဲတရားတရားမျိုးစင်ချမှာလေနော်တရားထုတ်လဲတရားတရားမျိုးစင်ချမှာဟုတ်တယ်မလားလူတန်းနေလာတရာတရားမျိုးစေးပါမှာနာတွေလောက်စရာဒါပဲကရောတို့လည်းအဲ့ဒါမှတ်တာဘာလို့တရာမျိုးစေးကအရေးကြီးတယ်ပုညာညာပညာမကြံဘူးမပြည့်စုံတဲ့အတွက်ကြောင့်ဖယားဖယားတရားတော်နဲ့မလိုက်အောင်လိုက်အောင်မဖြေနိုင်တဲ့မမေးနိုင်တဲ့ဘုရားကအဲ့ဒါဖြစ်ဆွတ်ပြီးတော့မေးချေလို့ပြမျိုးစေးလဲထုံမှုပြရတာကမျိုးစေးမရှိရင်လဲထုံမှုပြဘာမှအကျိုးမရမျိုးစေးရှိတဲ့တော့လဲထုံရမျိုးစေးရှိတာလည်းပိုးထုံရလည်းလကားပေါ်ထုံရထုံးတယ်လည်းမရှိဘူးဒါကြောင့်မျိုးစေ့ကိုလဲထုံးမှုရဲ့မူလအဓိကအကြောင်းရင်တဲ့ဟာမျိုးစေ့လဲထုံးခြင်းမူလအဓိကအကြောင်းရင်ဖြစ်တယ်မြတ်စွာဘုရားဒီအကြောင်းရင်မှာစာလဲထုံးမှုကိုပြတော့မူလို့တဲ့ပုံနာမေ့ရတော့လောကီလဲထုံးမှုအခြေခံမူလအဓိကအကြောင်းရတဲ့မျိုးစေ့နဲ့သဘောထားတူညီတဲ့ဒါရမရဲ့အခြေခံမူလအဓိကရှင်းပါအကြောင်းတရားကိုထပ်သွင်းဖော်ပြပြီးတော့ဥပမာတင်တာဟောကြတော့မူလို့တဲ့မြတ်စွာဘုရားကတရားပိဇံငါဘုရားတရားတရားစီဟာမျိုးစေ့ဆိုပြဟောလိုက်တယ်နော်ဒါဆိုလို့ရှိရင်လဲထုံးမှုကိစ္စမှာလည်းပဲမျိုးစေဒီအတိကပါဒနာကြမျိုးစေရှိသလားပဲထုံလို့ရအဲ့လိုပဲဘုရားတော်နာမှာအလုပ်လုပ်မယ်ဆိုရင်လည်းတရားတရားစရာမျိုးစေရှိမှာအလုပ်လုပ်လို့ရတယ်ဗျာပြောဒီဘာတော့ပုံနာမဲ့တဲ့ရှုစားပြီးမှမမေ့ရသေးဘူးလားနောက်မှဖြစ်စိုးသင့်ပါလေဘာရနောက်မှမေ့တယ်ဒါတွေအများကြီးရှင်းပြနေကွာထားလိုက်တော့နော်နောက်မှဆက်ရအောင်အချင်းကမရှိတော့ဟုတ်လားနော်လက်ထဏကိစ္စဟုတ်လားခေါင်းဘယ်ဘယ်လောက်လဲဟာလေခေါင်းလက်ထုံးနဲ့ရမှတ်ထားရတာဟုတ်လားလက်ထုံးနဲ့ရမှတ်မှာမပါတာတော့ဒါလက်ထုံးလားဟုတ်ပါဘူးဘုံနာကဘယ်လိုလဲဟိုကလေကတိဘာရလာသာဘုံနာဘာဘုံနာကတိဘာရဘာရကတိဘာလာဘာရဘုံနာဘုံနာကတိဘာရလာသာကတိဘာရလာသာကတိဘာရလာဘာရဘုံနာကတိဘာရခေါ်ရကြတော်ပါပြီ။ဆိုင်ပါ့မယ်။ပါလာ။ပါသ။ပုံနာ။ဇာတော်နိမိတ်တော်ဝါမင်္ဂလေးသာရောသာမနာဘောတကုဏတတတော်ဘာဘကောတသုလအခဏဗုဒ္ဓ ानु ဘာဝိနာဝိနာတမင်တို့ဓမ္မ ानु ဘာဝိနာဝိနာတမင်တို့သံဃာ ानु ဘာဝိနာဝိနာတမင်တို့ဇာတော်နိမိတ်သာခြင်းမကောင်းသောတိတ်နိမိတ်တော်ရာဝမင်္ဂလေးသာခြင်းမကောင်းသောအမင်္ဂလာသည်၎င်းအာမနာဘောနိသဘွယ်မကောင်းသောရောတကုဏတတတော်သာခြင်းငါဆိုသံသည်၎င်းရောဘာဘကောသာခြင်းမကောင်းသောဂျိုစီဂျိုနိသည်၎င်းအခဏနိသဘွယ်မကောင်းသောရန်တော်သည်ပင်နေသာခြင်းအိမ်မဆိုးဒီလောင်အတ္တိရှိတတ်လေသည်ဒေထုမကောင်းဟုသမျှတော်သည်ဗုဒ္ဓ ानु ဘာဝနာမြတ်စွာဘုရား၏တခေါ်ရှင်သာ ानु ဘောတော်ကြောင့်ဓမ္မ ानु ဘာဝနာတရားတော်၏တခေါ်ရှင်သာ ानु ဘောတော်ကြောင့်သံဃာ ानु ဘာဝနာသံဃာတော်၏တခေါ်ရှင်သာ ानु ဘောတော်ကြောင့်ဝိညာသာဘုရားတရားသံဃာကိုအာယုံပြု၍ဤဘောတွင်ပို့ချခြင်းတဏအပိုင်း50ခုကိုသင်္ကြန်ပို့ချနာ၍နေကြဝန်သောအစမြတော်တပြည့်တော်တော်နဲ့တော်လာဆုံးတော်ဝင်ရသူခိတာတော်ခိတာတတဝါတော်တို့ကင်းစင်လွင့်ပြောက်ချင်းတော်အင်တူကောင်းစွာမသွေရောက်ကြပါစေကုန်သတည်း။